အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ပူလျှို့ဝှက်ဆန်းခြင်းအတန်ထွက်ဇာလံကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့အတွက်လည်းပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာဒီနေ့မှာတော့စာရေးသူဒေါက်တာအောင်ကျော်ရေးသားခဲ့တဲ့ဖြစ်ရမှန်တစီတရေဇာလံများစုစည်းမှုကိုတင်ဆက်ပေးသွားမှာဖြစ်ပါ रे ခင်ဗျတစီတကယ်ရှိမရှိဖြစ်ရမှန်ဇာလံများဆိုတဲ့အစီအစဉ်လေးကိုစတင်လိုက်ရအောင်နော်1326ခုနှစ်နှောင်းတကူလပြည့်ကျော်6ရက်ကျာတာပတိနေ့ဟာမြန်မာနှစ်ဆန်တရနေ့ဖြစ်ပါ रे ခရစ်တက္ကရာအပြင်1364ခုနှစ်ဧပြီလ16ရက်နေ့ဖြစ်ပါ रे ထိုနေ့နဲ့စောစောအာယုံတက်ပြီးစာဆက်နိုင်အဖြစ်မနက်9နာရီမှတင်းဖြစ်ပါလိမ့်မယ်။နေရာကတော့တောင်ကြီးမြို့ဂုံးတာချောင်းတောင်ဘက်ညောင်မင်းကြီးအနီးမှာပါ။ဂုံးတာချောင်းအပေါ်ထက်မှာနှစ်ကျိတ်ရှိစုစွန်းလောင်းပွဲရှိပါတယ်။စွန်းလောင်းပြီးအပြန်မှာပဲဖြစ်ပါတယ်။ကျွန်တော်တို့တောင်ကြီးမြို့မှာတကြံရက်အတွင်ရှေးရိုးရာမပြတ်နှစ်ကျိတ်ရှိစုဖျားကုစုစတဲ့စွန်းလောင်းပွဲများရှိပါတယ်။ကျွန်တော်နေထိုင်ရာကန်တာရက်ွယ်ဓမ္မယုံကြီးပေါ်မှာနှစ်ကျိတ်ရှိစုဖေဟာဆွန်လောင်းပွဲရှိတဲ့ကဲ့သို့ကုန်းတာကျောင်းပေါ်၌လည်းနှစ်ကျိတ်ရှိစုဖေဟာဆွန်လောင်းပွဲရှိပါတယ်။ကုန်းတာကျောင်းဟာမြို့မရက်ွက်မှာပါဝင်ပြီးတော့ကန်တာရက်ွက်တောင်ဘက်တစ်ဆက်တည်း၌ရှိပါတယ်။ပြီးတော့တောင်ဘက်ကူညီကုန်းရက်ွက်ကဖေဟာကုစုဆွန်လောင်းပွဲနဲ့တောင်ဘက်ဆက်သွားရင်တောင်ပိုင်းကျောင်းကြီးစုရက်ွက်ရှိတောင်ကျောင်းကြီး၌လည်းဖေဟာကုစုဆွန်လောင်းပွဲရှိပါတယ်။ကန်တာရက်ွက်မြောက်ဘက်စိန်ပိုင်းရက်ွက်မှာလည်းနှစ်ကျိတ်ရှိစုဖေဟာဆွန်လောင်းပွဲရှိပါတယ်။ရက်ွက်ရုံပေါ်မှာယာယီပင့်ဆောင်ကျင်းပကြပါပဲ။ဒုမမြောက်ရက်ကိုဆက်သွားရင်ရွှေတောင်ရက်ရှိပေါ်တော်မူကျောင်း၌ဖရာကုစုနှင့်ဝင်းကပါဖရာဆွန်းလောင်းပွဲရှိပါတယ်။ဆွန်းလောင်းပွဲများဟာအများအားဖြင့်9ရက်ပုံမှန်ကျင်းပတတ်ကြပါတယ်။73ရက်လီလာ64တနင်္လာမနေ့တကြံအကြနေ့ကကျွန်တော်အိပ်ပျော်သွားလို့မိခင်နဲ့အတူဆွန်းလောင်းမလိုက်ဖြစ်ခဲ့ပါဘူး။တကြံအတက်နေ့နဲ့အကြက်နေ့နနက်စောစောတော့ဝတ်မပြတ်ပဲဆွန်းလောင်းလိုက်ပါတယ်။သုံးရက်ပြည့်စည်ရန်နှစ်ဆန်းတရက်နေ့မနက်ကျွန်တော်တယောက်တည်းဆွန်းအုပ်တစ်ဖက်ပွေဆွန်းကြိုက်တစ်ဖက်ကဆွဲပြီးမနက်၄နာရီခန့်ကိုအိမ်ကထွက်ခဲ့ပါတယ်။ရှေးဦးကန်တာရဲ့ဓမ္မယုံမှာဆွန်းလောင်းပါတယ်။စောသေးတော့လေလူကမကြက်သေးပါဘူး။နောက်ကျရင်အကြာကြီးတန်းစီရပါတယ်။ဒီနောက်တော့ကုန်းတာကျောင်းဘက်ကိုတဦးတည်းထွက်ခဲ့ပါတယ်။လူကလည်းအတော်ပြတ်ပါတယ်။လမ်းမီးတိုင်းမှုံဝန်းပါးသာအလင်းရောင်ရှိပြီးတော့ကုန်းတာကျောင်းအတက်လှေကားဟာအထည်ပေါင်း200ကျော်ရှိပါတယ်။ဒါကြောင့်ပြည်ကြီးပြည်ရာမောင်ကုန်းတာဟုစာချိုးတော့တွင်ပါတယ်။ကုန်းတာမှာကုညီကုန်းနဲ့တောင်ကျောင်းကြီးအထိဆွန်းလောင်းသွားရန်အစီအစဉ်ရှိပါတယ်။ကုညီကုန်းကိုဆက်သွားရန်ခရီးတူတဲ့တော်လန်ဖြက်လန်လေးရှိပါတယ်။မိခင်ကလူပြက်မှဆိုလို့လှေကားကြီးကိုပြန်ဆင်းပြီးပေတရာလန်းအတိုင်းသွားရန်မှာကြားလိုက်ပါတယ်။လှေကားကြီးပြန်ဆင်းရမှာကိုပြင်းကြီးလှတဲ့ကျွန်တော်ဟာဖြက်လန်းကသွားမယ်လို့ပဲဆုံးဖြတ်လိုက်ပါတယ်။မိခင်စကားနားမထောင်ခဲ့လေတဲ့အတွက်တစီ၆ချင်းခံရတာကိုအမှန်တိုင်းဝန်ခံရပါတော့မယ်။လူကြီးမိဘဆိုသူတို့ဟာအမျှော်မြင်ကြီးကြသူတွေမဟုတ်ပါလား။ကုန်းတာကျောင်းရဲ့တောင်ဘက်ဂိုင်90ခန်းအကွာကျောင်းဝင်းအဝင်ဝမှာကြီးမားလှစွာတဲ့ပညောင်မင်းညောင်ဖြူဟုလည်းခေါ်တဲ့အပင်ကြီးတစ်ပင်ရှိပါတယ်။တောင်ကြီးမြို့မတည်မီကပင်ရှိနေနေဟန်တူးပါတယ်။ထိုညောင်မင်းအောက်ကိုရောက်ရင်ဖက်နက်စီးခွင်ရပါပြီ။ညာဘက်လက်မှာဆွန်းအုပ်နဲ့ဆွန်းကြိုက်ကိုပိုက်ဆွဲပြီးဘေးဘက်လက်ကခြေညက်ဖနက်ကိုကင်ပြီးရှောက်လှမ်းလာတဲ့ကျွန်တော်ဟာညောင်မင်းအောက်ကိုရောက်တော့ဖနက်ကိုစုံချလိုက်ပါတယ်။ဒီအခါမှာကြက်တိမွှေးညင်းတွေကတဖြင်းဖြင်းနဲ့တကူလုံးထသွားပါတယ်။ကျွန်တော်ဟာတော်ယုံတန်ယုံတော့မကြောက်တတ်ပါဘူး။ကြောင်းနဲ့အလန်းငယ်အလန်းကွာဝေးတဲ့ညောင်မင်းအောက်မှာမှောင်မိုက်လို့နေပါတယ်။ဆက်သွားရမလားပြန်ဆုပ်ရမလားဝေခွဲလို့လည်းမရ။ကြောင်းဘက်ကိုလှမ်းကြည့်လိုက်တော့အလင်းရောင်မှုန်ပြပြတွေ့ရပါတယ်။မကောင်းဆိုးဝါးနဲ့တွေ့တော့မယ်ဆိုရင်ကြက်တိမွှေးညင်းထတတ်တယ်လို့ကျွန်တော်ကမှတ်သားဖူးပါတယ်။တွေးလိုက်စမ်းကျင်တယ်ဆိုတဲ့စိတ်ကြောင့်တော်လန်အတိုင်းဆက်သွားမယ်လို့ကျွန်တော်ဆုံးဖြတ်လိုက်ပါတော့တယ်။ခြေတလန်းနှလန်းသုံးလန်းဆက်လျှောက်လိုက်ပြီမဲ့ကြက်သေးထတာကပြေမသွားတဲ့အပြင်ကျွန်တော်ရဲ့ဦးခေါင်းကြီးဟာတဖြည်းဖြည်းပွားပြီးကြီးကြီးလာတယ်လို့ခံစားရတာဟာကို့ခေါင်းကူတော်ကိုမနိုင်တော့ဘူးလို့အထင်ရှိလိုက်ပါတယ်။တဖန်ခေါင်းကပြန်ပြီးတော့သေးသေးလာပြီးခေါင်းကြီးပျောက်သွားပြီလို့ထင်ရလောက်အောင်လည်းဖြစ်ရပြန်ပါတယ်။ခေါင်းတစ်ဖန်ကြီးတယ်ဆိုခြင်းကိုကြားဘူးဖတ်ဖုံရှိခဲ့ပြီမဲ့တစ်ချိန်တစ်ခါမှတော့ဒီလိုမကြုံဘူးပါဘူး။ဤဒီဟာမကောင်းဆိုးဝါးနဲ့တွေ့တော့မယ်ဆိုရင်ခေါင်းနှပန်းကြည်တတ်တယ်လို့ဆိုခြင်းဖြစ်ပါလိမ့်မယ်။ဆက်သွားမလားမသွားဘူးလား။ကျွန်တော်တယောက်တည်းဆိုပေမဲ့လေ။ဖွားအီကြီးတို့တောင်မှတသက်နဲ့တကူမကြုံတွေ့ဘူးတဲ့။တစီ၆ချင်းကိုကြုံကြိုက်ခွဲစွာ
တွေ့ကြုံရမယ့်ဂိမ်းရှိလာတော့လူငယ်တဘာဝစွန်စားခြင်းနဲ့စိတ်ကအဖေမှနောက်ဆုတ်ပါတော့မလဲကဲတစီဆိုတာအမဲလားအဖြူလားတွေ့စမ်းပါစေတွေ့ပါရစေလို့စိတ်တွင်းကကြိမ်ဝပြီးတော့ကျွန်တော်လည်း16ဖြစ်ပါတော့တယ်ခိုက်တရားကန်းရှောင်းပြီးတော့မူလာတန်းကျောင်းကိုဦးတည်သွားတဲ့လမ်းနဲ့ကူညီကုန်းရက်ကိုခွဲဆင်းသွားတဲ့လမ်းစုံလွမ်းခါကိုရောက်ပါပြီကျွန်တော်ဟာဂုံတော်များကိုရွတ်ဆိုလျက်ချက်သိမ့်လည်းမလျှော့မပါကောင်းတပန်းကြီးကလည်းမရက်တက်မဲလူကသတိကြီးစွာနဲ့ပတ်ဝန်းကျင်ဘေးဘီများကိုလှည့်ပတ်အကဲခတ်ရပါသေးတယ်တစီဆိုတဲ့တရဝဇန်းကိုတွေ့မြင်မှုကျင်တဲ့စိတ်ကကြီးစိုးနေကြတာကိုပတ်ဝန်းကျင်ဟာမှောင်မိုက်အတိဖြစ်ပါတယ်ဖြစ်ချင်တော့ဒီမနက်ဟာမိုးမောင်ကြီးကလည်းအုံဆိုင်လိုနေပါတယ်လာစုပ်ရက်ကလည်းဖြစ်ပြန်မတော့ဖိုးရွှေလာမင်းကြီးကမตาနိုင်ရှာပါဘူးတကြံအတက်နေဟာတကြံမိုးလေးအတော်ရွာချလိုက်တော့ရာသီဥတုကလည်းအေးစိမ့်နေပါတယ်တိုက်ပုံအင်းကြီးတစ်ထည်တည်းနဲ့မလုံလောက်တာမို့ဆွေတာလက်ရှိနက်ပြာရောင်လေးကိုအတွင်းကခံဝတ်ခဲ့ရပါတယ်မိုးတိမ်ညိုလို့ကြောင့်ကြဲရောင်တော်မှမိတ်တုံမလင်းလန့်နိုင်သေးပါဘူးကြဲသိန်းတစ်ဖြန်းပြန်ထပြီးတော့ခေါင်းနှပန်းကြည့်ပြီးရင်ကြည့်လျက်ဟောဟိုမှာတွေ့ပါပြီမိကိုတိမ်မိုးကဲ့သို့လူပုံတံတန်းတဝါးဝါးနဲ့ဖြူဖြူရှိရှိကြီးတလွင့်လွင့်နဲ့လာနေပါလားမူလာတန်းကျောင်းရဲ့တောင်ဘက်အစွန်ကားလန်းချပြီးတဲ့နောက်ပညောင်မင်းကြီးတပင်ရှိပါတယ်ရက်တော်မူဖရာကြီးရဲ့မြောက်ဘက်တောင်ဆောင်ခြေရင်း၌ဖြစ်ပါတယ်သူပင်ထိတ်ဖြားကနေလွင့်လာခြင်းမှာတိမ်ဖြူဖြစ်နိုင်ပါသလားဒါပေမဲ့လည်းမဖြစ်နိုင်ပါဘူးပတ်ဝန်းကျင်အားလုံးတိမ်ညိုတိမ်မဲသို့သာအုံဆိုင်နေတာလေဒီလိုဆိုရင်မိကိုဖြစ်နိုင်မလားတော်မီရှုထားခြင်းများရှိသလားဒီလိုရှုထားတာမရှိတဲ့အတွက်မိကိုဖြူလည်းမဖြစ်နိုင်ပါဘူးလေကလည်းမတိုင်လေပြည်လေးတောင်မရှိပဂရိငြိမ်သက်နေပါတယ်ထိုးဖြူဖြူအရာဟာတစီပဲဖြစ်ရပါမယ်ဦးကောင်းမော်ရီကြည်ရတဲ့ကြောင့်အင်မတန်မှအရက်ရှည်လှပါတယ်ထီလမိုင်းတစီဆိုတာများလားလေမတိုက်ခတ်ပါပဲနဲ့သူ့အလိုလိုတွေ့ရွေ့ရွေ့ရှာလာခြင်းဖြစ်ပါတယ်ဒီလိုရွေ့ရှာလာတာဟာတစ်ပင်ထိပ်ဖြားကရှောက်လှမ်းလာခြင်းနဲ့တူနေပါတယ်ခေါင်းတစ်ပန်းကြည့်ပြီးတော့ပရိတ်တော်များကိုရွတ်ဆိုပြီးကျွန်တော်ခြေရာခံလိုက်ကြည့်လိုက်တော့ကုန်းတာကြောင်းဝင်းဝါရှိညောင်မင်းကြီးထိတ်နာအယောက်မှာလုံးဝပျောက်ကွယ်သွားပါတယ်ထိုညောင်မင်းကနေဒီညောင်မင်းကိုကူးလာခြင်းလို့သဘောပေါက်လာရပါတယ်တကယ်လားအိမ်မက်လာလို့ထင်းရောင်ထင်မဖြစ်ရတဲ့အတွေ့အကြုံမူလေမိမိရဲ့ပေါင်ကိုမိမိစိတ်မိသည့်အထိပါပဲစိတ်တော့လေပေါင်ကနာတာပေါ့ဒါဆိုအိမ်မက်မဟုတ်ပါဘူးတစီဆိုတာကိုငါတကယ်မြင်တွေ့ဘူးသွားပြီအဖွားကိုပြောရအောင်မယ်ဆိုတဲ့အသည့်နဲ့ပီတိဖြစ်တာကတပိုင်းကြောက်လန့်နေတာကတပိုင်းခံစားချက်တွေရောထွေးနေခဲ့ပါတယ်မိမိကိုယ်ကိုမကြောက်ပဲတတ်သိရှိတယ်လို့အားတင်းခဲ့ပေမဲ့လည်းခေါင်းနှပန်းကြည့်ချင်းကြက်သိမ်းမွေးညှထချင်းတွေဟာအဆက်မပြတ်ဖြစ်နေခဲ့ခြင်းကြောင့်ဒါဟာကြောက်စိတ်ကြောင့်လို့ယခုခါနားလေသဘောပေါက်သွားပါပြီကူညီကုန်းရက်ကက်လေးစီကိုလမ်းခွဲလေးအတိုင်းကြွေဆင်းလာခဲ့တော့မှောင်မိုက်လွန်းလို့လမ်းကိုယ်တော်တဲကွဲစွာမမြင်ရပါဘူးတဲချမ်းများခင်းထားပါတယ်ကရက်ပင်ကြီးတစ်ပင်ကိုကြော်လွန်ခဲ့ပြီးတဲ့အခါတော့ကျွန်တော်နောက်ကခြေတံတစ်ခုဟာထက်ချက်မကွာလိုက်ပါလာပါတယ်ခြေတံကဘုံကြီးခြေတံပါဘာကြောင့်သိနိုင်လဲဆိုတော့တဲချမ်းခင်းထားတဲ့လမ်းပေါ်မှာတစ်ချက်ချက်နဲ့မြည်နေတဲ့ခြေတံဟာဘုံကြီးတရေဖနက်တံဖြစ်နေတဲ့အတွက်ကြောင့်ပါပဲကျွန်တော်လှည့်ကြည့်တော့လည်းဘာမှမတွေ့ရကျောထဲမှာတော့စိတ်ငနဲ့အေးသွားပါပြီ။ချက်သိမ်းထခြင်းနဲ့ခေါင်းတပန်းကြီးခြင်းတွေကပို၍ပို၍သာပြင်းထန်လာပါတယ်။အစပိုင်းတော့ကဒီခြေတံဟာကျွန်တော်ခြေတံလားဆိုပြီးခြေကိုဖော့ပြီးနင်းကြည့်ပါသေးတယ်။ကျွန်တော်စီးရတဲ့ဖက်နက်ဟာထိုစင်ကရန်ကုန်မြို့ကျုံကြီးလမ်းကဓာတ်မောက်တစိမ့်ဖက်နက်ဖြစ်ပါတယ်။ဖက်နက်အောက်ခံဟာအဲ့ဒီချိန်ကစပေါ်တဲ့ဖော့လိုမျိုးရောဘာဖြစ်တာမို့သေးချမ်းမြင်ပေါ်မှာအတန်းမမြည်ပါဘူး။ကျွန်တော်လည်းစူးစမ်းလိုတဲ့စိတ်နဲ့ခြေကိုဖော့နေပါတယ်။တလှမ်းချင်းအตาအရာခြေကြွပြီးတော့အตาဖော့နေချင်ပါဒီခါနောက်ကလိုက်လာနေတယ်ဘုံကြီးဖနက်တန်ဟာကျွန်တော်ခြေချတန်နဲ့တိုင်မင်ချိန်သားမကိုက်တော့ပဲအလွဲကြီးလွဲနေပါတော့တယ်တစီဟာခြေတန်ပေးပြီးတော့တကောက်ကောက်လိုက်လာနေတာထင်ရှားနေပါပြီဘာလို့ရမလဲပြေးရမလားစွန်းအုပ်တစ်ဖက်စွန်းကြိုက်တစ်ဖက်နဲ့ပြေးရင်လှရင်ခလုတ်တိုက်ပြီးမှောက်လျက်လေးတော့ခက်ရကြည့်ရဲ့စွန်းဆက်မလောင်းနိုင်ရင်ခက်ပါလိမ့်မယ်ပြီးတော့တစီလိုက်လို့ပြေးရကမှောက်လဲရင်တစီကဂုတ်ဘူးခွာစီတက်တယ်လို့ကြားပူပါတယ်အဲ့လိုမျိုးဆိုရင်တေတက်တယ်လို့ကျွန်တော်ကြားပူထားပါတယ်။ဒါကြောင့်ခြေလမ်းကိုတတ်နိုင်သမျှတုတ်တုတ်မြမြလှမ်းပြီးတော့ဂုံတော်တွေပရိတ်တွေကိုအဆက်မပြတ်ရွတ်ဆိုလာခဲ့ပါတယ်။အမီးမောက်ပင်တိတ်ပြီးမတည့်ချင်လာတော့ဒီလိုနဲ့ပဲတော်ပါသေးတယ်လမ်းတိတ်အိမ်ကမီးသီးတပွင့်အလင်းရောင်ကြောင့်ခြေတံများပျောက်သွားခဲ့ပါပြီ။ကူညီကုန်းဖရာကုစုဆွန်လောင်းဝဲဟာတမျိုးပျော်စရာကောင်းပါတယ်။အစင်အတိုင်းလည်းမလောင်းရပြီ။လက်ရရက်ပတ်ပြီးကခကစသဖြင့်ဘီးများအတိုင်းအလှည့်ကြရာကိုကိုယ်ပံ့မြပတ်၍လောင်းလှူရပါတယ်ရက်ကွက်ကာလသားများရဲ့ရေကင်းတန်ပြောတန်အပြော်တိုင်းတီးဝိုင်းနဲ့စီကားလှပါတယ်က
ကျွန်တော်ဟာဖះကုစုဆွန်းလောင်းပြီးမှပြန်အထွက်မှာအလေတန်းပြဆီယာမတော်တန်းတင်နဲ့အုပ်စုတို့ရောက်လာပါတယ်။တောင်ကျောင်းကြီးကိုကူးရန်ဆီယာမတို့အုပ်စုဟာခဏရက်ဆောက်လိုက်ပါတယ်။ဆီယာမတို့ပြန်ထွက်လာတဲ့အခါတော့ကျွန်တော်ရဲ့အတွေ့အကြုံကို16ဒေါ်လာတော့မတည်ဘူးဆီယာမကြီးလို့စကားအဆချီပြီးစီကပတ်ကုံပြောပြလိုက်ပါတယ်။ဆီယာမလည်းမျက်လုံးကြီးအဝိုင်းသားနဲ့လက်ကရင်ဘတ်ကိုဖိပြီးမိုက်လှကြည့်လားမောင်အောင်ကျော်။အဲ့ဒီလမ်းကိုအဖေမပါတယောက်တည်းသွားရသလား။မြေကျမ်းနယ်ဆိုတာနင်မကြားဘူးရောသလား။စသဖြင့်ကျွန်တော်ကိုအပြစ်တင်ဝေဖန်ပါတော့တယ်။မြေကျမ်းလည်းဆိုတာကျွန်တော်နားလည်းမလဲကြားလည်းမကြားဘူးခဲ့ပါဘူး။ဂျပန်ဝင်စားကမြို့ကိုဘုံကျဲတဲ့အခါအင်္ဂလိပ်တပ်များရှိရာမြို့အရှိမြောက်ရက်အစားမြေပုံကိုပြောင်းပြန်ကြည့်မိတဲ့အတွက်မြို့အနောက်တောင်ရံနဲ့ကုညီကုန်းရက်ွက်တစ်ဝိုက်ကိုမိကုံရံကုန်ဘုံကျဲမိလိုက်တဲ့အတွက်တည်လိုက်ကြတာဟာအလောင်းပင်ကောက်ရွေမနိုင်ခဲ့လို့ဆိုပါတယ်။တုတ်တန်တို့တော့မပို့နိုင်ပဲထူထူအရက်တို့မှတူးမြုပ်ခဲ့ရတယ်လို့ဆိုပါတယ်။ကျွန်တော်တို့မမွေးမီကာလအဖြစ်ပြက်တည်မှုအများပြောသေးတာဟုတ်ချင်းလဲဟုတ်မယ်မြေကျမ်းနဲ့အချောက်လန့်ကျမ်းနဲ့လို့ဆိုကြပါတယ်ကျွန်တော်ကကြိုတင်သိရှိမှထားတဲ့အတွက်တကူရဲဖြတ်ဆင်းလာမိပါတယ်ကြိုတင်သိထားခဲ့ရင်တော့ကျွန်တော်ဘလောက်တတ်သိရှိနိုင်ပါမလဲဘလို့ဆိုစီကျွန်တော်ကိုမိုက်လှကြည့်ဟူအားလုံးကအပြစ်ဆိုကြပါတော့တယ်ဒီနောက်မှာဆရာမကကျွန်တော်ကိုပြောပါတယ်အမျှတန်းလိုချင်လို့ဖြစ်မှာမောင်အောင်ကျော်အမျှကုသူဝေမပေးလိုက်ဘူးလားဒီလိုတစ်ချိန်တစ်ခါမှလည်းမကြုံစဘူးအမျှတန်ဝေရတယ်လို့လည်းကျွန်တော်မသိရှိခဲ့ပါဘူးဒါကြောင့်ခေါင်းတစ်ပန်းကြည့်ရင်ကြက်သိမ်းမှွင်းချင်းထရင်ဂုံတော်ရွတ်ရင်စူးစမ်းလိလာမှုတစ်ဖက်ကြောက်စိတ်တစ်ဖက်နဲ့ထိုတော်လန့်ခီးကိုလွန်မြောက်ခဲ့ရပါတယ်အမျှလုံးဝမဝေခဲ့မိပါဘူးတကြံခါရက်အတွင်းမှာတက်တက်လွတ်စားကိုးပါတီလာလည်းစောင့်ထိန်လျက်တရားလည်းထိုင်ခဲ့ပါတယ်မနက်တိုင်းစောစောထစွန့်ချက်စွန့်တော်ရီတော်စီမီတော်ပန်းတော်ကတ်လှူပါတယ်စွန့်လောက်ပါတယ်ယခုလေဆွန်းလောင်းရာကအပြန်မို့မမျော်လင့်ပဲကြုံကြိုက်တုံးကုသူအမျှလိုက်လံတောင်းခံခြင်းဖြစ်နိုင်ပါ रे ကျွန်တော်ကနားလေသိရှိခြင်းကင်းခဲ့တော့လူကျင်တဲ့လူဟာအမျှကုသူမရလိုက်ပါဘူးဒီလိုကောင်းမှုကုသူအဆူဆူတို့ကိုအမျှတန်းဝေရတယ်လို့သိရခဲ့ဘူးတယ်ဆိုရင်ကျွန်တော်အမျှပေးဝေခဲ့မှာအမှန်ပဲဖြစ်ပါ रे နောင်ကိုတော့သတိထားရပါလိမ့်မယ်နေစန်းတရနေ့ကြတော့လေရေမပတ်ကြတော့ပါဘူးဒါကြောင့်ဘွားအီကြီးတို့မိဘလက်ထက်ကကိုးကွယ်ခဲ့တဲ့မင်္ဂလာယာမចောင်းတိုက်ကြီးကိုကတော့ဖို့သွားကြပါတယ်နေ့စဉ်တကူးတစ်ကြိမ်သတင်းကြွတစ်ကြိမ်ဆန်နှစ်တင်းဝင်8တိတ်စီဆယ်ဘိတ်တာဝင်ပုံတစ်ပုံနဲ့အခြားလှူပွဲပစ္စည်းများကိုကရော့နေကြဖြစ်ပါတယ်မနက်ကဆွန်းလောင်းသွားရင်တစီ6ခန်းရကြောင်းကိုဘွားအေကြီးကစပြီးတအိမ်သားအလုံးသိရှိကြပြီးဖြစ်ပါတယ်ဆရာတော်ကြီးကိုကရော့ပြီးတဲ့အခါဘွားအေကြီးကသူ့မြေကြီးကျွန်တော်အတွက်စိုးရိမ်နေတဲ့အတွက်ကြောင့်မို့ဘုန်းတော်ကြီးအားအကျိုးကြောင်းလျှောက်ထားပါတယ်ဒီအခါမှာဘုန်းကြီးကမောင်အောင်ကျော်ကလက်ပြလှလို့ပါထိုကဲ့သို့မိန့်တော်မူပါတယ်ပြီးတော့တစီမှာတခြားသူမဟုတ်ဘုံကြီးရဲ့တငယ်ချင်းဖြစ်လိမ့်မည်ထင်ကြောင်းလဲမိတ်မြန်ပါတယ်လက်ပြလာရဲဆိုတာဘာဟုဆုလို့ပါတယ်ဖေဟာကျွန်တော်ဒီလိုရှောက်ထားတဲ့အခါစိတ်လှတာကိုလက်ပြလာတယ်လို့ပြောတာကွမောင်အောင်ကျော်ကယန္တနာမြတ်သုံးပါးကိုတကယ့်တရားတရားအစစ်မှန်နဲ့ယူတည်ကန်းဆိုင်နေတီလာမြဲလေးရှိတယ်ဥပုပ်အမြဲဆောင်နေဒါနပြုလေးရှိတယ်တရားထိုင်နေဒီတော့စိတ်ကစင်ကြယ်တန့်ရှင်ပြီးလှနေတာပေါ့ကုသိုလ်ကောင်းမှုတွေပြုထားတာရှိတော့ကုသိုလ်အမျှလိုခြင်းနဲ့နာနာဘဝဝိညာဉ်ဘဝတွေကချင်းခန့်ကြတာပေါ့ထို့ကဲ့သို့ရှင်းပြပါတယ်ထို့နောက်တော့မင်္ဂလာယာမဆရာတော်ကြီးရဲ့တငယ်ချင်းကုန်းတာဘုန်းတော်ကြီးရဲ့ဖြစ်ကြောင်းကုန်စင်ကိုဒီလိုမျိုးအမိန့်ရှိတော်မူပါတယ်ဂျပန်အဝင်တောင်ကြီးမြို့ကိုဘုံကျဲရမှာမြေပုံအကြည့်မှားပြီးကျဲခဲ့တာကိုစိတ္တနေရမှာဖော်ပြခဲ့ပြီးဖြစ်ပါတယ်ထိုစဉ်ကကုန်းတာကျောင်းကြီးရဲ့တက်တဲ့ဘော်ကိုဘုံတလုံးကြရောက်ခဲ့ပါတယ်အချိန်ကနေကင်းပိုင်းအချိန်ပါပဲကုန်းတာကမြောက်ဘက်တောင်ကုန်းရက်တော်မူကတောင်ဘက်တောင်ကုန်းတောင်နှင်းမြောင်တန်းလျှက်ရှိပါတယ်အနောက်တက်တဲ့အရက်မှာဖျားကြီးတောင်ကုန်းရှိပါတယ်ဖျားကြီးတောင်ကုန်းရဲ့အရှိတောင်ကြီးမှာမင်္ဂလာယာမကျောင်းတိုက်တီယာဖြစ်ပါတယ်ပမာအဖြစ်တော့သုံးပွင့်ဆိုင်ဖိုကလောက်အနေထားဖြစ်ပါတယ်နေစုံစားပြီးတော့ကုန်းတာဖုန်ကြီးဟာနေ့လယ်နေကင်းခဏတစ်ဖြုတ်ကျင်းဆက်တတ်ပါတယ်မင်္ဂလာယာမဖုန်ကြီးကနေကင်းကျင်းဆက်လေးမရှိပါဘူးပရင်းပေါက်အနီးရှိကလထိုင်ပေါ်မှာထိုင်ရင်းနဲ့ပရိစိတ်မေတ္တာဘာဝနာပွားနေတော့မင်္ဂလာယာမဖုန်ကြီးဟာလေရင်များခောက်တုတ်ခောက်ပြန်ဝဲနေပေမဲ့ဘုံရှောင်ခြင်းမရှိထိုင်မြဲတိုင်းထိုင်နေတော်မူခဲ့ပါတယ်။ကုန်းတာเจ้าမော်ကိုဘုံတလုံးကြတာနဲ့တမုံမုံတတိုင်းတိုင်းမြည်ဟီးပြီးမိတော်ကြီးထသွားပါတော့တယ်။သွားပြီးငါတငယ်ချင်းကိစ္စချောပြီးဒီလိုထင်မှတ်လိုက်စင်ပါပဲကုန်းတာဖုန်ကြီးဟာပြေးဆင်းလာပြီးတော့ရက်တော်မူကုန်းဘက်ကိုပြေးတက်သွားတာမြင်လိုက်ရပါတယ်။တော်ပါသေးရဲ့ငါတငယ်ချင်းတော့ဘုံတံကလွတ်မြောက်သွားလေရဲ့ဒီလိုစိတ်အေးမယ်လို့ကြံကရှိသည်တင်ငန်းတလှလှနဲ့ပြေးတက်လာတဲ့တငယ်ချင်းဖုန်ကြီးဟာမြင်ကွင်းကရုတ်တရက်ပဲရှင်းရှင်းလင်းလင်းကြီးပျောက်ကွယ်သွားပါတယ်။ဘလို့ဖြစ်တာတော့အဖြစ်ဆမ်းမှုတော်တော်ကိုအံ့ဩနေမိခဲ့ပါတယ်။အမှန်တော့ကုန်းတာဖုန်ကြီးဟာဘုံတံကြောင့်ပြန်လွန်ခဲ့ပြီဖြစ်ပါတယ်။
စံကြေရာဟာဝိညာဉ်ချုပ်စဉ်ကုန်းတာဖုံးတော်ကြီးရဲ့စိတ်အစဉ်ဟာရတ်တော်မူဖရာကုန်းဘက်ကိုရှောင်တင်းရန်အာယုံညွတ်ခဲ့ဟန်တူပါတယ်။ဤအရေးအယံကိုမင်္ဂလာယာမဖုံးတော်ကြီးကနေဝါထင်ထင်မြင်တိတ်လိုက်ရခြင်းပါပဲ။ကုန်းတာဖုံးကြီးအဖေမှာကျွတ်လွတ်မိနီ။ဖုံးကြီးတစီဆိုတာကျွတ်လွတ်ခဲလှပါပြီ။ဒါကြောင့်လဲဂုံတော်ကြီးပရိတ်တော်ကြီးရွတ်ပင်မဲ့ကျွန်တော်နောက်ကနေလိုင်မြဲလိုက်နေခြင်းဖြစ်ပါလိမ့်မယ်။ပြီးတော့ခြေတန်ကလည်းတကယ်ဖုံးကြီးဖက်နှက်ခြေတန်ဖြစ်ပါတယ်။မင်္ဂလာယာမဖုံးကြီးထံကနေဆက်လက်ပြီးတော့သိရှိရတာကအာယုံမတက်မီဖုံးတော်ကြီးကမေတ္တာပို့အမျှဝေတာကိုကုန်းတာဖုံးကြီးတစီအမြဲလာပြီးသာဓုခေါ်ခြင်းဖြစ်ကြောင်းပြီးမှရတ်တော်မူကုန်းဘက်လှည့်၍ပြန်လည်ရှိကြောင်းယနေ့မနေ့မောင်အောင်ကျော်နဲ့လမ်းခုလက်မှာတိုက်တိုက်ဆိုင်ဆိုင်သွားတိကြတာဖြစ်လိမ့်မည်ထင်ကြောင်းဖဏတ်တန်လိုက်ပေးနေတာဟာကုသိုလ်အမျှဝေလိမ့်လို့နဲ့နောက်ကတကောက်ကောက်လိုက်လာခဲ့ခြင်းဖြစ်မယ်လို့ယူဆရကြောင်းစသဖြင့်မိန့်ကြပါတယ်ကျွန်တော်ကလည်းပရိတ်ရည်တောက်ရန်ချီးမြှင့်လိုက်ပါတယ်ကျွန်တော်ကံကောင်းသွားတာကဖွားရည်ကြီးမျောလင့်ထားတဲ့ကဲသူဖျားနာတာတွေလိပ်ပြာလွင့်တာတွေထိတ်လန့်တာတွေတစုံတရာမဖြစ်လိုက်ချင်ပါပဲဒီဖြစ်ပျက်လေးဟာနှစ်ပေါင်း30နီးပါးကြာမြင့်ခဲ့ပြီဖြစ်ပေမဲ့လည်းကျွန်တော်အသိစိတ်မှာတော့မနေ့တနေ့ကဖြစ်ပျက်ထားသလိုထင်ရှားစွာမှတ်မိနေစေဖြစ်ပါတယ်ဖွားရည်ကြီးကွင်လွန်ခဲ့တာဟာနှစ်ပေါင်းအစိတ်ရှိခဲ့ပါပြီမင်္ဂလာယာမဖုံးတော်ကြီးပြန်လွန်တော်မူခဲ့တာလည်းနှစ်ပေါင်း20ကျော်ခဲ့ပါပြီထိုညောင်မင်းကြီးနှစ်ပင်ကတော့ယနေ့ထိအောင်တည်ရှိနေစေပါပဲမြို့ပြကလွန်စွာစီကားတူးတက်ကြီးကျယ်ခဲ့ပြီးတော့လူနေအင်ဂျီဆစ်ဆိတ်ကြောင့်တစ်ပင်ကြီးငယ်တို့ရှင်းလင်းသလောက်ဖြစ်ခဲ့တဲ့အတွက်တော်လန်လေးဟာလည်းကားလမ်းမကြီးဖြစ်ခဲ့ပါပြီ။ကုန်းတာကျောင်းအနီးရှိညောင်မင်းကြီးမှာဖုန်းကြီးတစီဥပကကြီးရှီစဲလီလားမရှိတော့ဘူးလားကျွတ်လွတ်သွားခဲ့ပြီလားဆိုတာတော့ကျွန်တော်လည်းတက်အပ်သေးချာမသိနိုင်ခဲ့တော့ပါဘူး။ထူဆန်းထွေလာဖြစ်ရတဲ့ကိုပြောကြကြည့်ဆိုရင်ကျွန်တော်ရဲ့ဘဝတသက်တာမှာရှီဥကြုံတွေ့ခဲ့ရတဲ့ဤကုန်းတာကျောင်းညောင်မင်းအောက်ကတစီ၆ခံရခြင်းကိုပြောပြမိတတ်ပါတယ်။ဒီလိုအခါမှာမိတ်ဆွေတငယ်ချင်းတွေကယုံတန်းပုံမြင်ကိုညံစင်၍ပြောတာလီလားလို့တန်တရာရှိတတ်ကြပါတယ်။နောက်သောအခါမှာတော့ဒီလိုအလားတူဖြစ်ရဆန်းနေမကြာခဏတွေ့ဆုံကြုံကြိုက်ရပံများလာတဲ့အတွက်ကျွန်တော်အဖို့ဟာသမင်းစားရေတောက်လို့ယူသွားခဲ့ပါတယ်။ဒါပေမဲ့လည်းမယုံလူသူတွေကတော့ကျွန်တော်ပြောမပြဖြစ်တော့ပါဘူး။ရင်ထဲမှာခောက်သိမ်းထားခဲ့တဲ့အတွေ့အကြုံဆန်းနေအများကြီးကြံရှိပါသေးတယ်။နောက်ကတော့အလင်းသင်အခွင့်တာပါကဖော်ပြခွင့်ရှိကောင်းရှိလာမယ်လို့မျှော်လင့်မိပါတယ်။စာရေးသူဒေါက်တာအောင်ကျော်ရဲ့တစီတကယ်ရှိမရှိစာအုပ်တွေကဘုံကြီးတစီလို့အမည်ရတဲ့ဖြစ်ရမှန်ပရာလောကဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျမကောင်းဆိုးဝါးပရာလောကသားများဖြစ်ကြကုန်တဲ့တစီတရေပိတ်တာမှင်စာဥစ္စာဆောင်မြေပုတ်ဘလူးချက်စတာဒီမကျွတ်လွတ်သူများကိုတွေးကြရတော့မယ်ဆိုရင်ချက်သီးမွေးခြင်းထခြင်းနေကြောချမ်းခြင်းခေါင်းနှပန်းကြည့်ခြင်းတို့ဖြစ်တတ်ကြတာကိုလူပြောသူပြောများလာပါလေကျွန်တော်ကိုယ်တိုင်ကလည်းတောင်ကြီးမြို့ကုန်းတာကျောင်းတောင်ဘက်ဝင်းအဆက်ရှိညောင်မင်းကြီးအောက်မှာကြုံတွေ့ခဲ့ရတဲ့ဘုံကြီးတစီအကြောင်းကိုတစီတကယ်ရှိမရှိစာအုပ်မှာရေးသားဖော်ပြတော့ရှေးဦးလက္ခဏာများဖြစ်တဲ့ကြောချမ်းကချက်သီးမွေးထားခြင်းဒီနောက်တော့ခေါင်းကြီးတဖြည်းဖြည်းကြီးလာရာကနေကို့ခေါင်းကိုကိုမနိုင်တော့တယ်လို့လူဒီကမှတဖန်ခေါင်းကြီးတဖြည်းဖြည်းပြန်သေးလာရာကကိုယ့်ရဲ့ဥကောင်လုံးဝပျောက်သွားပြီလားလို့ထင်ရတယ်လို့အတွေ့အကြုံအထူးဆန်းတရုတ်ပေါ်ရေးသားတင်ပြခဲ့ပူပါတယ်ဒီနေရာမှာကျွန်တော်တစ်ချက်တွေးဆမိပါတယ်လူတိုင်းဟာမကောင်းဆိုးဝါးနဲ့တွေ့ကြုံကြရတော့မယ်ဆိုရင်အထက်ပေါ်ပြပါရှေးပြီးလက္ခဏာထူးတွေအထူးသဖြင့်တော့ကျက်သီးမွေးခြင်းထတာမျိုးခေါင်းနှပန်းကြီးတာမျိုးတို့ကိုအမြဲကြုံတွေ့ရတတ်ပါသလားဒီလိုရှေးပြီးလက္ခဏာတွေကိုကြိုတင်မတွေ့ကြုံပဲနဲ့တစီတရေဆိုရဲမကျွတ်လွတ်တဲ့ပိတ်တာတွေနဲ့တိတိဆင်ဆိုင်ရင်မဆိုင်ရတော့ပြီလောကျွန်တော်လက်လှမ်းမိသည်ဖြင့်တစီတရေကိုဝါသနာပါစိတ်ဝင်စားသူတွေမကောင်းဆိုးဝါပရာလောကသားတို့နဲ့တွေ့ကြုံမှုတဲ့သူတွေကိုပိတ်တာတစီများနဲ့တွေ့အံ့ဆဲဆဲရှေ့ပြေးခံစားချက်အထူးဆန်းအကြောင်းစုံစမ်းမေးမြန်းလေးရှိခဲ့ပါတယ်ခေတ်စကားနဲ့ပြောရရင်တော့အင်တာဗျူးခဲ့မှုပါတယ်လူမျိုးကွဲတယ်ပဲဖြစ်ဖြစ်ဘာသာခြားတယ်ပဲဖြစ်ဖြစ်အားလုံးတညီတညွတ်တဲ့တူညီတဲ့အချက်တစ်ခုကတော့စိတ်ထဲမှာစနိုးစနောက်ဖြစ်ပြီးရှေ့မှာတစုံတစ်ခုသောအန္တရာယ်ဆန်းကိုရင်ဆိုင်ရတော့မယ်လို့ကြိုတင်သိရှိနေခဲ့ခြင်းအချက်ဖြစ်ပါတယ်။စိတ်ထဲမှာမတူးမတန့်ဖြစ်နေတာကြောင့်ပတ်ဝန်းကျင်ကိုဂရုပြုလေ့လာကြည့်မိတတ်ပါတယ်။ကြိုမသိနိုင်တဲ့အန္တရာယ်တစ်ခုခုတော့စောင့်ကြိုလင့်နေပြီဟူတဲ့အတွေ့ကကြီးဆိုးပြီးစက္ကန့်ပိုင်းမိနစ်ပိုင်းအတွင်းမှာအပုံနိုင်ရခြင်းဖြစ်ခြင်းဖြစ်ပါမယ်။ချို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 အတန်ပလန်ကြားရခြင်းတွေလည်းဖြစ်ပါမယ်။ဒါမှမဟုတ်လေဖြူဖြူအရေးရောင်မဲမဲအရေးအယံတို့ကိုမြင်တွေ့ရတတ်ကြအောင်ပြောပြတတ်ကြပါရင်ဆိုရင်ထိတ်လန့်တဲ့စိတ်ကြောင့်အနံ့ရခြင်းကြားခြင်းနဲ့
မြင်တွေ့ခြင်းမဖြစ်နိုင်ပြီလို့လို့ထက်စင်မေးမြန်းတဲ့အခါထင်းအောင်ထင်မှမြင်ခြင်းစိတ်ဆွဲလန်း၍ကြားခြင်းစိတ်ကူးယဉ်ပြီးအနှံ့ရခြင်းများမဟုတ်တကယ်အတွေ့အကြုံထူးတည်းရဲ့အမှန်အကန်ဖြစ်ပါကြောင်းကိုလေးလေးနက်နက်ဖွင့်ဟပြောကြစမြင်ဖြစ်ပါတယ်ကျွန်တော်အတွေ့အကြုံများနဲ့တိုက်ဆိုင်လို့မေးကြည့်တဲ့အခါဒီမှာလဲအများသူတကာတို့ပြောပြကြတဲ့ထူးထွေအတွေ့အကြုံစမ်းများနဲ့ထတ်တူထမ်းများဖြစ်နေကြောင်းကိုတွေ့ရပါတယ်အစီတရေတွေနဲ့ရှေ့မှာမကြမီတွေ့ရတော့မယ်ဆိုပါကကြက်သီးမွေးညင်းထတဲ့ကြောင်ခေါင်းတမန်ကြီးတဲ့ကြောင်တို့ကိုတစီအချောက်ခံရသူတို့ကြိုတင်သိနာလေထားကြတာကများပါတယ်တစီတရေတွေနဲ့တွေ့ရင်လည်းပုံမှန်လူစိတ်မရှိတော့ဘဲခြေနဲ့မြေကြီးလွတ်နေသလိုလိုကိုခန္ဓာကြီးပေါ့ပါပြီးတော့လေထဲမှာလွင်မျောနေတဲ့ရောင်ရောင်ဒါမှမဟုတ်လေခန္ဓာကိုယ်လေးလံလွတ်နေပြီးခြေမတင်နိုင်လက်မတင်နိုင်ဖြစ်နေတာမျိုးမိမိကိုခန္ဓာအစိတ်ပိုင်းတွေကိုလုံးဝလှုပ်ရှားမရတာမျိုးအော်ရမယာအတန်လုံးဝမထွက်တော့ခြင်းစတာဒီဖြစ်တတ်ကြောင်းကိုလည်းတစီအချောက်ခံရဘူးတဲ့အတွေ့အကြုံရှိသူတို့ကမရှက်တန်းဝန်ခံပြောဆိုတတ်ကြပါလေဒီလိုဖြစ်ရခြင်းကလည်းကြောက်စိတ်မူလအခြေခံကြောင်းဖြစ်ပါလိမ့်မယ်လို့ကျွန်တော်ကောက်ချက်ဆွဲမိပါတယ်အကြောင်းကတော့တစီဆိုတာဟာကြောက်စရာမဟုတ်လို့လက်ခံထားသူတွေ့မြင်ရသည့်အရေးအယောင်မှလည်းတစီဖြစ်နေကြောင်းမသိတော့သူနဲ့မိမိအားချောက်လန့်ခြင်းဖြစ်ကြောင်းကိုလုံးဝမထင်မှတ်ခဲ့သူတို့ဟာကျက်သီးမွေးညင်းထခြင်း၊ကောင်းတမန်ကြည်ခြင်းတို့လုံးဝဖြစ်ပေါ်ခြင်းမရှိတတ်တဲ့အတွက်ဖြစ်ပါတယ်။ကိုကလားကြီးဖះကြီးအတက်ဇောင်းတန်းဦးမှာစစ်သားကြီးတယောက်ထိုင်နေတာတွေ့တယ်ဗျ။သူ့အုပ်ထုပ်ကကာကီရောင်အဝတ်နဲ့ချုပ်ထားတယ်။ထူးတာကအုပ်ထုပ်ဘေးကနားနေရာနှစ်ဖက်နဲ့နောက်ဆီတို့မှာအဝတ်စသုံးစတန်းလန်းချထားတယ်ဗျ။ကြည့်နေရင်ကရုတ်တရက်ပျောက်သွားတယ်၊သိမ့်ဆန်းတာပဲ။ဟေးဟေးမောင်အောင်ကျော်မင်းတော့ဂျပန်စစ်သားတစီနဲ့တိုးလာခဲ့ပြီထင်တယ်။ဟာမဟုတ်တာကိုကလားကြီးဟာဒီအကြောင်းဝင်းသားမှာတဆေရှိလို့လားဗျတိတ်ရှိတာပေါ့ကွာဘာလဲမင်းကငါပြောတာမယုံလို့လားဩဖះရှိခိုးတဲ့ပရိယုတ်တန်ကိုကြားရရင်တဆေတရေတွေထွက်ပြီးကြရတယ်ဆိုဘုန်းကြီးကျောင်းနဲ့ဖះဆောင်တန်းနေမှာဘဲတဆေတွေကနေနိုင်မှာလဲကိုကလားကြီးရဲ့ဩတဆေနဲ့တိတိဆန်ဆန်တွေ့ခဲ့ပြီးတာတော့မင်းကလူလို့ထင်နေလို့လားမင်းကတော့ဆံပါပဲကွာတစီကိုမကြောက်ပဲတစီကမင်းကိုကြောက်ပြီးပြေးရမယ်ဂိမ်းမလားကွာဟာကိုကလားကြီးရလဲဗျာဂျပန်စစ်သားတစီဆိုတာကြီးကကျွန်တော်ခြောက်မှမခြောက်ပဲရီတောင်ရီပြနေသေးတာရွှေသွားတွေမှာတုံလေးချောင်ပြောင်းဝင်းလို့ပြီးတော့သွားတွေကခေါ်လဲခေါ်နေသေးတယ်ဗျာခက်ပါပြီမောင်အောင်ကျော်ရေကြားကြိုက်ပါတယ်ဆိုမှအဆွေရအပေါက်နှစ်ပေါက်နဲ့လားလို့မေးတဲ့သူထက်ကိုမင်းကပူဆိုးနေပါပြီသွားပဲဖြဲပြပြရှာကြီးကိုပဲထုတ်ပြပြမျက်လုံးကြီးပဲပြူးပြပြတီးပြီးမကျွတ်တဲ့သူဆိုတာတစီလို့ခေါ်တယ်။အရေးအယောင်ပြရတယ်ဆိုတာခြောက်တာပေါ့ကွာ။မင်းကိုချစ်လို့ကြည်စားတယ်များအောက်မင်းနေသလား။အဲ့ဒီဂျပန်တစီကမင်းဘိုးအေးမဟုတ်ဘူးနော်။မကြောက်မလန့်တယောက်တည်းဇောင်းတန်းပေးမှရှိတယ်။ဝယုံနေဘက်ကမသွားနဲ့။လိပ်ပြာနှုတ်သွားလို့ဟုတ်ပေဖြစ်နေအောင်မယ်။ကျွန်တော်ဘိုးအေးကြီးဆုံးတာကြာလှပေါ့။ကျွန်တော်တော့တိတ်ငယ်သေးလို့ကောင်းကောင်းမမှတ်မိပါဘူး။ဟိုဂျပန်စစ်တားတစီလို့တော့လာမပြပါဘူးဗျ။ကျွန်တော်ကဘိုးအေးကြီးကိုတိတ်တွေးနေတာ။လုတ်ပြီကွာတဆေဝမြတွေ့ကျင်တဲ့ခြာတိတ်နဲ့လာတိုးနေပါလားပြောလီကဲလီမန်းလီပြဲလီဆိုတဲ့လူကားစာမျိုးထင်ပါရဲ့ဒီမှာမောင်မင်းကြီးသားကြီးမင်းဘိုးအေးကတဆေမဖြစ်လို့မင်းကိုလာမချောက်တာနေမှာပေါ့ကွာတဆေဆိုတာမှတ်ထားကံညံ့တဲ့သူမှမြင်တွေ့ရတတ်တယ်တဲ့ကံစားတာအညံ့မိုင်းမှမို့တဆေကကုတ်ခွစီပြီးလိပ်ပြာနှုတ်သွားတာတို့အဆောင်လဲလိုက်တာတို့အင်းစားတာတို့ကံစားတာတို့ချောင်းစားတာတို့ဆိုတာဒီဖြစ်လာတာပေါ့ကွာအင်းဒီကံဒီချောင်းတွေကလူမှမဟုတ်တာဘာဖြစ်လို့စားရတာလဲကိုကလားကြီး။အော်လူရည်နှစ်တည်မှုတဲ့အင်းဒီကံဒီချောင်းတွေမှာမကျွတ်မလွတ်တဲ့ရည်နှစ်တစီဆိုတာလာဆွဲနေတတ်တယ်။သူတို့ကကံကိုစောင့်ရှောက်နေရတဲ့။သူတို့ကြွချိန်တန်တဲ့အခါလူစားလဲဖို့ထူးဆန်းတဲ့အတန်ကြီးနဲ့အော်တယ်။အဲ့ဒီအချိန်မျိုးမှာရည်ဆင်းကူးတဲ့သူတွေထဲမှာကံညံ့တဲ့သူဟာမတော်တဆရည်နှစ်ပြီးတည်တတ်တယ်။လူစားရပြီးတာနဲ့အင်းအော်တန်ကရက်သွားရောလူမတည်အောင်ရည်မနစ်အောင်အင်းအော်တဲ့အချိန်မှာခွေးတကောင်လောက်ဖြစ်ဖြစ်ရေထဲပြစ်ပြီးကျွေးရတယ်လို့ပြောကြတယ်။ချောင်းနေကန်နေမှာလဲဒီလိုပဲဖြစ်လေဖြစ်တာရှိတတ်တဲ့လေ။ဂျပန်တစီကိုမြင်တွေ့တဲ့မင်းကိုကန်ညံ့တယ်လို့ပြောရမှာတော့အမှန်ပါပဲ။ကန်မြင့်တဲ့သူကိုတစီကခြောက်လို့မရဘူး။အရေးအယောင်ပြလို့မရဘူးကွ။မင်းလည်းသတိထား။တော်ကြာအဆောင်လဲသွားရင်မောကြောနော်။တစီဆိုတာကြီးကိုကျွန်တော်မကြောက်ပေမဲ့တေမာကိုတော့ကြောက်တယ်ဗျ။နောက်အဲ့ဒီဇောင်းတန်းသားဝယ်ယုံမင်းနေကြတော့သွားမကစားရတော့ပါဘူးကိုကလားကြီးရဲ့။သူစင်းတော့ကျွန်တော်ဟာ10နှစ်သားကြွကြွရှိပါအောင်မယ်။နွေရာသီကျောင်းပြည့်ရမှုကျွန်တော်ဘွားရည်ကြီးကသာသနာတော်နဲ့နှီးဆက်စီရန်ကျွန်တော်ကိုဘုန်းကြီးကျောင်းသူကျောင်းသားအဖြစ်အနှံထားပါတယ်။မိဘဘိုးဘွားတို့အစဉ်အဆက်ကူးကွယ်ခဲ့ကြတဲ့မ
မင်္ဂလာရာမကျောင်းတိုင်းမှာဖြစ်ပါတယ်။ຫນွေကျောင်းဘေးရဲ့အတင်မှုဘုံကြီးကျောင်းသား10ယောက်ကျော်ခန့်ရှိပါတယ်။ကိုကလားကြီးဆိုသူဟာကျောင်းသားကြီးအနေနဲ့အသက်ကြီးပြီးဘုံကြီးကျောင်းသားဟာအရင်ဆုံးဖြစ်ပါတယ်။အားလုံးကလည်းသူ့ကိုယုံကြည်ကြရပါတယ်။သူ့ပြောစကားကိုနားထောင်ကြပါတယ်။ကိုကလားကြီးဟုနာမည်ပြောင်းပေးထားခြင်းဖြစ်ပါတယ်။ကလားလူမျိုးမဟုတ်သလိုကလားသွေးလည်းနည်းနည်းလေးမှမရောပါလို့သိရပါတယ်။သပင်ကောက်ကောက်နဲ့အသားညိုပြီးတော်ယုံညိုခြင်းမျိုးမဟုတ်အတော်လေးညိုမှောင်တဲ့အတွက်မဲတယ်လူတော်ဆိုးနိုင်ပါတယ်ကိုကလားကြီးကဘုံကြီးကျောင်းသားဟာအရင်ဆုံးမှုကျောင်းတွင်ကျောင်းပြင်မှာသူမသိတာမရှိသူမှာပြောပြเสียအကြောင်းအရာတွေကအများကြီးကိုရှိပါတယ်ဝေဝေဝဝမှန်းရမ်းပြီးတော့ဖြီးလုံးဖြဲလုံးတွေတထွေကြီးနဲ့ပြောခြင်းလည်းမဟုတ်ဘုံကြီးတို့ဥပဇင်းတို့လူကြီးသူမတို့ပြောပြကြတဲ့ကိုတွေ့ဇက်လန်းတွေကိုကြားနာမှတ်သားထားပြီးတဲ့နောက်မှာတိတိကျကျဖောက်တဲ့ချပြန်ပြောခြင်းမို့နားထောင်လို့အင်မတန်မှကောင်းပါတယ်ကျွန်တော်တို့အတွက်တော့အားလုံးအထူးဆန်းကြီးဖြစ်လို့နားထောင်လို့ကိုမငြင်းငွေနိုင်အောင်ပါပဲ။ထမင်းချုပ်ပြီးတော့ကောင်းကင်ပြန်တဲ့ကဝီမာကြီးအကြောင်းဖရားဘက်အတွင်ကထွက်လာတဲ့လူဝန်ကဲ့သို့မဲနက်တဲ့အမွှေးမြင့်ဆုပ်ဆုပ်နဲ့တရေကြီးအကြောင်းညောင်မင်းကြီးအောက်ကမီးတရိုးလောင်လို့စစ်လိမ့်မီညှိတောင်းတတ်တဲ့ခေါင်းပြက်တစီအကြောင်းရှေးမကြီးတောင်းနေကိုပေးတတ်ပါတယ်လို့ဆိုတဲ့ဇီရီပြက်အတွင်ကဥษาဆောင်မောင်နှမနှစ်ယောက်အကြောင်းစသဖြင့်ကျွန်တော်တို့အကြောင်းအရာစုံလင်လှပါတယ်ဂျပန်စစ်သားတစီအကြောင်းကိုကျွန်တော်မှတ်မိသည်ဖြင့်ကိုကလားကြီးပြန်ပြောပြတဲ့ပုံစံဖြင့်တင်ပြလိုက်ရပါတယ်။ဒုတိယကမ္ဘာစစ်ကြီးက1942ခုနှစ်မှာဖြစ်ပွားတာတဲ့။ငါကမွေးပြီးအခါလေလောက်မှာဂျပန်ကြီးဘုံလာကျေးတာတဲ့ကွာ။တိုးတောင်ကြီးမျိုးတောင်ပိုင်းတစ်ဝိုက်နဲ့ကူညီကုန်းတစ်ကုန်းလုံးဂျပန်ဘုံတန်ကိုအတော်ခံလိုက်ကြရတယ်ဆိုပဲ။ဈေးနှားမှလည်းအတုံးယုံတည်ကြတယ်။တောင်ပိုင်းမှာတော့အလောင်းကောက်လို့တောင်မကုန်နိုင်ဘူးတဲ့။ဧပြီလ10ရက်ဖြစ်တယ်လို့တေချာမှတ်မိတဲ့ရုံစည်းကြီးကလောင်းကြီးစားကြီးနဲ့ကိုပြောတာရက်ကအေးမကြည့်ပါဘူးတမိုင်းပြုစုနေတာမှမဟုတ်တာကွာတစီအကြောင်းနဲ့ဆက်ဆက်ပြီးပြောတာကိုနော်အင်္ဂလိပ်အစိုးရချက်ချင်းကြီးမဆုတ်သေးဘူးသူတို့ကဟန်အတော်ကောင်းလာတယ်လीဟန်ကိုဖို့လို့ဇကပုံကဆိုတယ်မဟုတ်လားဆုတ်ဖို့ကတော့အောင်မြင်စွာဆုတ်ခွာနိုင်ဖို့10ရက်လောက်ကိုအချိန်ယူပြင်ဆင်တာတဲ့ကန်ထရိုက်တာတယောက်ကိုငွေရှင်းပေးနိုင်မှု21ရက်နေ့ကိုချိန်ပါတယ်သူတို့ဆိုရင်အတူတူလိုက်ခဲ့မလားလို့ခေါ်သေးတယ်တဲ့လीရက်တော့အတိအကျမပြောဘူးမြကြီးနာဘက်ကိုရွှေပြောင်းကြမယ့်အကြောင်းကိုတော့ပြောတယ်လို့ဆိုတယ်ကန်ထရိုက်တာကသူ့မိခင်ရက်ရွာကိုရွှေပြောင်းထားပြီးပြီအင်္ဂလိပ်တွေမဟန်တော့ဘူးဂျပန်တွေမကြခင်ရောက်လာကြတော့မယ်ဆိုတာကိုလာဇန်း10ရက်နေ့ကဂျပန်စစ်လေရင်နေတောင်ကြီးမြို့ပေါ်ဘုံလာကျဲတယ်ရာသူကရိတ်မိပြီးသားလीသူကမျက်စိကြီးနားကြီးအပေါင်းသိမ်းလဲဆန့်တော့ကြိုတင်ခတ်မှန်းမိတာပေါ့ငွေထုတ်ဖို့ရုံးဝချိန်တဲ့အတိုင်းသူမလာနိုင်တာကန်ဆိုးသွားတယ်21ရက်နေ့ချိန်တော့ तू က22ရက်နေ့မှာတောင်ကြီးတက်လာတယ်တဲ့တောင်ကြီးမြို့ကိုစတက်တဲ့တောင်ကြီးကားလန်းထုံးဖို့တဝိုက်မှာပေါ့နွားလဲတွေနဲ့တမျိုးခြေချင်းတမျိုးလူတွေအုပ်စုလိုက်ဝန်တုပ်ဝန်ပိုးတွေနဲ့ရွှေ့ပြောင်းနေကြတာအတော်စီကားနေပြီတဲ့စစ်ဆိုတဲ့အတွေ့အကြုံကမရှိတော့ကြောက်ရကောင်းမှန်းတော့မသိပဲတောင်ကြီးကိုစတက်ခဲ့တာအင်္ဂလိပ်တွေမရှိတော့ပါဘူးဂျပန်စစ်သားတွေရောက်နေပြီကိုမြို့ကလည်းဘုံကျဲခံလိုက်ရလို့အသေးပြောက်တွေများပြီးတော့အိမ်နေမီးလောင်စီဘီစီတံကိုအတော်ကြီးခံလိုက်ရတော့လူတွေလည်းလွတ်မယ်ထင်တဲ့နေရာရက်စီပြောင်းပြေးကုန်တယ်။မြို့ပြကြီးဖြစ်နေပြီ။မြို့အဝင်အခုဆက်ဆန့်ထုံးဆေးရုံစောင့်နေတဲ့နေရာကရှေ့တုန်းကတော့ supply ကိုတောင်းနဲ့အဲ့တော့မိုးကလည်းချုပ်ပြီးဘာမှမစားရသေးတော့ထမင်းလဲစားပြီပေါ့။အင်္ဂလိပ်လိုပြောလဲကိုရွှေဂျပန်စစ်သားတွေကဘာမှနားမလဲ။သူတို့ဂျပန်စကားကိုလည်းကန်ထရိုက်တာတို့ကနားမလဲနဲ့အတော်ဒုက္ခရောက်နေကြရှာတယ်။ညနေတကောင်ကြမှကော်မန်ဒါဆိုတဲ့စစ်ဗိုလ်မှူးကြီးတယောက်ရောက်လာတယ်သူကအင်္ဂလိပ်စကားနည်းနည်းတက်ကြွတော့တောင်းတော့မမှန်ပြောတော့မှသွားခွင့်ပြုတဲ့အမှန်ကတော့ဖမ်းလာတာပေါ့ကွာအဲ့ဒီလိုခစ်ပြက်ချင်းဒီဖျားကြီးကုန်းမှာစစ်ခိုးတဲ့မိသားစုတွေအများကြီးရှိတယ်ဈေးပိုင်းရက်ကအိမ်တော်စုတွေလည်းပါတယ်တဲ့ကန်ထရိုက်တာတို့လည်းဘုံကြီးเจ้าကိုပဲအားကိုးတကြီးလာကြရတာပေါ့ညီနဲ့နေပြီဆိုပေမဲ့အတိမိတ်ဆွေမျိုးလက်ခံတဲ့အပြင်ထမင်းငတ်ခဲ့တာတိတာနဲ့ပဲချက်ချင်းချက်ပြုတ်ကြီးမွေးတယ်ငါးတိတာဟင်းတယ်လीကုံတဲ့ပွဲစားတထေးတွေပြေးရင်နဲ့အစားတောက်စီတွတ်ဘူးတွေလှဲနေကိုတိုက်ယူလာတာကိုဒါကြောင့်ဖះကြီးဝင်းနေရဇရက်တွေမှာစစ်ပြေးမိသားစုတွေနေမဟုတ်တော့ပဲစားနဲ့ရိတ်ခါအပြည့်နေပေါ့ကွာဂိုတောင်လို့ထင်မှတ်ရလောက်အောင်ပစ္စည်းတွေအပြည့်နှက်ပဲတဲ့ဒါဂျပန်စစ်သားတွေကတွေ့သွားတော့အထွန်းလွဲကြပြီလေသူတို့ထင်တာကအင်္ဂလိပ်တပ်ရဲ့ရာရှင်ဂိုတောင်ဖြစ်ရမယ်ပေါ့ဒီလိုထင်ကြီးနဲ့ရမ်းခဲ့လို့လဲတိုက်ပွဲဖြစ်ပြီးလူတွေတေးတာတယ်ကွာဂျပန်စစ်တပ်ကမြို့အဝင်မှာမြို့ဆောက်တပ်အဖြစ်အင်္ဂလိပ်တွေခြံထားရစ်တဲ့တရုတ်တပ်နဲ့တိုးတာဖះကြီးကုန်းနဲ့အနောက်နဲ့မြောက်ဘက်လောက်မှာတိုက်ပွဲဖြစ်တော့နှစ်ဖက်စလုံးတည်ကြတာပေါ့တို့မြန်မာတွေတည်ထားကြတာကဂျပန်ဆိုတာကီမိုနိုဝတ်စုံနဲ့အင်မတန်ရင်ကျေးတိမ်မွေးတဲ့လူမျိုးပေါ့ကွာ
ဂျပန်နေမျိုးနယ်ကတိတ်နာမည်ကြီးနေတဲ့အချိန်စစ်ပွဲတွေအလီလီအောင်ပွဲခံနေတဲ့အချိန်နေဒုနိုင်ငံကိုမတရားသိမ်းပိုက်အုပ်ချုပ်နေတဲ့ဗြိတိရှ်အင်္ဂလိပ်တွေကိုကိုရွှေဂျပန်တို့တိုက်ထုတ်ပေးပြီးလွတ်လပ်ရေးပေးအပ်မယ်ကယ်တင်ရှင်ကြီးတွေလို့သိအထင်ကြီးထားတဲ့အချိန်ခါကိုကဂျပန်တပ်တွေခြိတက်လာပြီဆိုတာနဲ့မျိုးမီမျိုးဖားတွေကအာရဝန်သာငွေဖလားနဲ့တပြေကန့်နဲ့အတိမုတ်အကခုံနဲ့ထွက်ကြွကြတယ်ရိုင်းလိုက်တဲ့ဂျပန်စစ်သားတွေထွက်ကြွတဲ့လူတွေကိုပားရိုက်လို့ရိုက်တပြက်စီးလှဲခိုင်းလို့လှဲခိုင်းနဲ့အံ့ကိုအော်ယောဖျားကြီးတောင်ကြီးတိုက်ပွဲမှာအင်အားသာတဲ့ဂျပန်တွေနိုင်တာပေါ့မျိုးဆောင်တပ်ကစုပ်ပြေးရတယ်ကုန်းမော်ကိုဂျပန်စစ်သားတွေလှဲစစ်စီတော့ပစ္စည်းတွေအလျံပဲတွေ့ပြီးအင်္ဂလိပ်တပ်ရဲ့ဂိုဒေါင်လို့အထင်မှားတယ်တကားတွေရောဘုံကြီးတွေကိုပါရန်ရှာတော့တယ်အချောင်ဒုက္ခရောက်ကုန်တာပေါ့လူတွေတဲ့အသေးပြောက်ရှိသလိုဖျားကုန်းအဆက်မှရှိတယ်သီလရှင်ဇေယျတီလေဂျပန်ဆက်ကွင်းရမလွတ်နိုင်ရှာဘူးသီလရှင်3-4ပါးတော့အသက်ဆွန့်သွားရရှာတဲ့လေတို့မင်္ဂလာရမဘုန်းကြီးကိုတကားရီရရှောင်ပြေးဖို့လျှောက်တော့ဘုန်းကြီးကတတ်တီကောင်းနေခတ်တီတီပဲဘဲဟူမှမကြွမပုံဘူးတဲ့တနေ့လေခင်းမှာဂျပန်စစ်သားတစုအကြောင်းအပေါ်လက်ကိုတက်လာကြတယ်တဲ့ဂျပန်စကားနဲ့ပြောတာဘယ်သူမှနားမလည်ကြဘူးရန်သူကိုရှာတယ်နဲ့တူပါတယ်တယောက်နဲ့တယောက်စကားမပေါက်ကြားကြတာကအဆိုးဆုံးပဲအထင်မြင်လွဲမှားကြလက်လွန်ချေလွန်နေဖြစ်ကြတာပေါ့စိတ်တိုင်းမကြရင်ဒေါသထွက်ပြီဒေါသလျှောက်ပြုတ်လို့ပြောဆိုမိကြပြီဆိုတော့မှားကြပြီတဲ့ကျောင်းပေါ်တဲ့အောက်ထပ်အခန်းရှိသမျှငွေနှောက်ကြတော့တာတွေ့တဲ့သူကိုတနက်နဲ့ချိန်ရွယ်ထားတဲ့အပြင်စိတ်တိုင်းမကြရင်ပါးကိုလဝါနဲ့ဖျက်ရိုက်သေးတယ်စိတ်မထင်ရင်ဘက်နက်နဲ့ထိုးသေးတာတွေဗျာလူဖုံးတော်ကြီးရဲ့ဘယ်ဘက်လက်မောင်းမှာဂျပန်စစ်သားရဲ့ဘက်နက်နဲ့ထိုးတဲ့တိုင်ရအမယူကြီးဒီနေ့ထိမြင်နိုင်သေးတယ်လीဘုန်းကြီးကလည်းရင်းနှီးတဲ့တကားတွေကိုဘက်နက်တိုင်ရအမယူကြီးကိုပြလိရှိတယ်ကွာဖြစ်ပုံကဘုန်းကြီးကနေဝင်ပြီးအကြမ်းမတမ်းငွေနှောက်တာတဲ့ဘုန်းကြီးဆိုတာလူတွေကရှစ်ခိုးယူတည်ရတယ်မဟုတ်လားအခုတော့မလေးမစားမထီမဲ့မြင်ဆက်ဆံတော့ဘုန်းကြီးလည်းဒေါသထွက်လာတာပေါ့ဘုန်းကြီးကဝင်တားတာကိုဂျပန်စစ်သားကလည်းခုခံအာခံရကောင်းလားဆိုပြီးဘုန်းကြီးဘယ်ဘက်လက်မောင်းကိုဘက်နက်နဲ့ထိုးတော့တာပဲတဲ့မင်းအရေးရောင်မြင်တဲ့ဂျပန်စစ်သားတစ်စီဟာအဲ့ဒီဘုန်းကြီးကိုဘက်နက်နဲ့ထိုးတဲ့ဂျပန်စစ်သားပဲသူလဲချက်ချင်းဝိုးလိုက်ခံရတယ်ဆိုပဲဘုန်းကြီးအခန်းကိုငွေပြီးတဲ့နောက်ပစ္စည်းတွေတုံမိထားတဲ့ကြက်တရေကန်ကိုရိုက်ဖွင့်ပြီးလိုချင်တာတွေယူပါလိရောတို့ဘုန်းကြီးကိုဂိုင်းတောက်ရသူဆက်ကပ်ပြီးညောင်ရွှေစော်ပွားကြီးကိုယ်တိုင်ကိုးကွယ်တာတည်းကွာမြို့မျက်နှာဘုံလူကြီးလူကောင်းကုံတယ်ပွဲစားအရာရှိကြီးတွေစီးကပ်ကိုးကွယ်တယ်ဆိုတော့လက်လာပါကလည်းပေါများပေးတာကိုတောင်ကြီးမြို့ကလည်းအင်္ဂလိပ်တွေတောင်စခန်းမြို့တည်ပြီးရှမ်းပြည်နယ်မြို့တော်ရဲ့လို့ရုံးဆိုင်တာဆိုတော့ကဘိုးအင်မတန်ဆန်တဲ့မြို့လीပြီးတော့ဇောင်းတန်းဦးကုန်းချေရင်မှာရှိတဲ့ဒီဘုံကြီးကျောင်းလည်းအင်္ဂလိပ်တွေရဲ့ဂိုဒေါင်ပါပဲလားလို့အထင်လွဲကုန်ပါရောဂျပန်တွေကအချိုသိမ့်ကြိုက်တာတည်းကျန်တကာပြားတွေကိုယူပြီးတော့သူအိတ်တောင်ရှိသမျှအထဲအကုန်ထိုးထည့်တာလေလीကျန်တကာပြားကြောင့်လဲသူ့ဘုန်းကြီးကိုဘက်နက်နဲ့ထိုးတဲ့ဂျပန်သူလို့ပဲအတက်ပြောနိုင်တာဗောသူကစိတ်ဆိုးမှန်ဆိုးနဲ့ပါဇက်ကဂျပန်လိုဆေးရီတိုင်းထွာကျမ်းပြင်းကိုစောက်နှင်းဒေါသပုံထပြီးပြန်ဆင်းသွားတာဗောအချောင်းပေါ်ကဆင်းသွားလို့မှကွန်းတညက်ခန့်မရှိသေးဘူးတိုက်ပွဲဖြစ်တာပဲတဲ့တရုတ်တပ်တွေနဲ့ရင်ဆိုင်တိုးတော့သူတို့အတွက်ကန့်ဆိုးတာလीမျိုးစောက်တပ်ဖြစ်အင်္ဂလိပ်တွေခြံထားရတဲ့တရုတ်တပ်ကဆုတ်ရင်ခုခံပြည့်ရင်နဲ့ဆုတ်ရမ်းရမ်းသွားခဲ့ကြတာအဲ့ဒီဂျပန်စစ်သားကြီးကကြည်တင့်နေရင်ညွန့်အောင်ပါတဲ့သွေးတွေတဆက်ဆက်လက်နှစ်ဖက်ကဘိုက်ကိုဖိပြီးတော့တို့ကြောင်ဘက်ကိုဥရဖာရပြေးလာတာကိုကြောင်ကြီးဘော်ကနေဘုန်းကြီးကမြင်လိုက်တဲ့ခေတ်ကာလကြီးကစစ်မဲ့ဖြစ်ပွားနေခြင်းဆိုတော့ဘယ်သူမှအိမ်နဲ့အိမ်ပြင်မထွက်ရဲကြဘူးတူဦးတူဦးကူညီဆောင်ရှောက်ဖို့ဆိုတာအလွန်အင်ပတန်မြစ်တာကြီးမှစေတနာထက်တန်လုံးမှဖြစ်နိုင်တဲ့အခါကိုတနတ်တန်ကြီးဆဲသွားခဲ့တာတော့မှဘယ်သူမှအပြင်မထွက်ဝုံဘူးညမှောင်လို့မိုးချုပ်တော့ကူလီတက်ဖို့ဥပစင်းငယ်တစ်ပါးဝါယုံဘက်ကိုကြွသွားတယ်တအားအားနဲ့ညင်းညူတဲ့အတန်ကိုတဲ့တဲ့ကြလိုက်လို့တစီချောက်တဲ့အောင့်မိပြီးចောင်းကြီးဘော်ကိုပြေးတက်လာပါလေရောဘုန်းကြီးမှလည်းဘက်နက်နဲ့အထိုးခံထားတဲ့ဒဏ်ရာကိုလည်းနှွင်းနေသိပ်ပြီးသင်ငန်းစီးထားတဲ့အချိန်အနာရှင်ကြိုက်လို့တရားမှတ်သေးကြီးခံနေတော်မူရှာတယ်တစီချောက်တာတော့မဖြစ်နိုင်ဘူးညနေကចောင်းဘက်ကိုဘိုက်ကသွေးတဆက်ဆက်ကျနေတဲ့ဂျပန်စစ်သားတယောက်ပြေးလာတာတွေ့တယ်။ဝါယုံနားမှာပျောက်သွားတာပဲ။သူပဲဖြစ်လိမ့်မယ်။ဥပစင်းကြီးတွေသွားကြည့်လိုက်ကြပါဦးလို့ဘုန်းကြီးခင်ဗျသူ့ဝေဒနာကိုအသာထားပြီးစီစဉ်ညွှန်ကြားတော်မူပါတဲ့။ရေနံစီမိကွက်မမင်ကိုတောင်းနဲ့အုပ်ပြီးသွားကြရတယ်။စစ်ကြီးအတွင်မှာညအချိန်မီးမထွန်းရလို့အမိန်ထုတ်ထားလို့တဲ့လေ။အချိန်မရွေးလေရင်လာဝဲနိုင်ပြီးမီးရောင်တွေးရင်ဘုံကျဲမှာဆူလို့တဲ့။ဘုန်းကြီးထင်တဲ့အတိုင်းဟုတ်နေပါလေ။ဝါယုံတို့ထဲမှာဂျပန်စစ်သားတို့ဦးလဲပြီးမိမျောနေတယ်။သွေးအန်ကြီးကထွန်းလို့အသားရည်တွေကအေးဆက်နေတယ်။အတန်တိုးတိုးလေးညှီးနေတယ်။သွေးထက်တဲ့ဒဏ်ရာကိုသင်္ကန်းနဲ့ပတ်ပြီးတော့ကြောင်အောက်ကိုထမ်းရွှေ့ခဲ့ကြတယ်။
အသက်ပြန်မလဲပါဘူးနှခန်းကြီး၆နေလို့ရေတစက်ချင်းချပေးရတယ်သူအိတ်ထောင်ထဲမှာကြံတကာပြားတွေတွေ့တော့မှညနေပိုင်းကဘုံကြီးကိုဗန်းနဲ့ထိုးခဲ့တဲ့ဂျပန်စစ်သားကြီးပါလားဆိုတာသိရတော့တယ်နွေ့နွေ့ထွေ့ထွေ့ဖြစ်မလားဆိုပြီးစောင်းနေခွန်ကတ်တွေခြုံပေးနေပါတယ်လူနာအနားမှာမိဖို့ပေးတယ်ဘုံကြီးကစွန့်လို့ရေနွေးအိတ်တစ်လုံးကိုရေနွေးထည့်ပြီးကြောဘက်မှာကပ်ပေးတယ်ခေပြက်ကြီးထဲမှာဆရာဝန်ဆိုတာငူးလို့ရှူစရာတော့မရှိဘူးဘာစေဝါမှလည်းမရှိတက်ဆွမ်းနိုင်သမျှလေးနဲ့ပြူစုကြပေမဲ့ဒဏ်ရာကသွေးလွန်ထားတော့သွေးရဆုတ်နေပြီမြင့်မုတ်သွေးကိုတော့မနေကြီးဆန်းယူရတဲ့အခြေအနေကမကောင်းလှဘူးဒီတညတော့ကြော်ပတ်မလာပဲကြော်နိုင်မယ်လို့တော့သိမထင်ကြဘူးအဲ့လိုခံမှန်းတဲ့အတိုင်းပဲမှန်နေပါလေအာယုံတက်ပြီးလင်းအားကြီးမှပဲကွယ်လွန်ချတဲ့လေဆရာတော့ဒဏ်ရာလည်းအတော်ကြီးရောင်ကိုင်းနေပြီတန်စိတ်တက်တာပေါ့အဖျားသွေးလဲဝင်နေပြီ။ငန်းစေးတို့အဖြေကျော်တို့ကိုထမ်းရက်ချင်းကွန်ရွက်ပြုတ်ပူပူနဲ့တိုက်ထားရတယ်။ဆုံးတော့မဖုံးပြီးနိုင်တော့ဘူး။ຢາကူကြဲကြဲလေးပဲဝင်ပါတော့တယ်တဲ့။ဘုန်းကြီးကလည်းတလကိုသလင်းကြောင်အောင်ဘက်နဲ့ထိုးခံရတဲ့ဒဏ်ရာရဲ့ဝေဒနာကိုခံလိုက်ရတယ်။စေပေးစစ်တန်ကြောင့်လူတွေရှောင်တိမ်ပြေးကုန်ကြတယ်။တချို့ကလည်းအင်းလေးဘက်တချို့ကလည်းဟဲဟူကလောတချို့ကလည်းပင်လောင်းလိုက်ကောဘက်တချို့ကလည်းမိုင်းတောက်ဘက်သူ့အဆက်နဲ့သူပေါ့စေပေးလို့ရာကိုလွတ်ပြီးမှန်းစားပြီးပြေးကြချောင်းညတိမ့်ညတာပေါ့ဒါပေမဲ့တို့ဘုံကြီးကတော့ចောင်းမော်ကနေတဖွားမှမခွာဘူးလေကုန်းသားចောင်းကြီးပေါ်တက်တက်လေရင်ဘုံကျဲတော့ပရင်ပေါက်ကနေတော့မြင်နေရတဲ့တကားဒီចောင်းအောက်ဆင်းပြီးဘုံခိုခြင်းနဲ့ဝင်နေဖို့ရှောက်တာကိုကံပိုင်အတီမှာပဲကံမပိုင်လွတ်မှာပဲဘယ်နေရာနေနေဘယ်နေရာပုံပုံမထူးပါဘူးဆိုပြီးပြန်မိတ်နေဆိုပဲရှေ့ရကိုရင်နေဥပစင်းနေចောင်းသားတွေတကားတကားမတွေနဲ့စီကားတဲ့ចောင်းကြီးဟာဆစ်ဖြစ်လိုက်တာနဲ့ပဲအလွန်ချောက်ကပ်သွားတော့တယ်တန်ကာလေးငါးပါးနဲ့ကပ်ပီယာတူပဲဘုံကြီးနဲ့တူတူဂျန်ရစ်တာအားလုံးစစ်ပေးရှောင်ကုန်ပြီတဲ့ဂျပန်စစ်သားကြီးမကြွဘူးဆိုတာကိုရင်သွန်းနာကစတင်လာတယ်လေတညမှာဘိုက်နာလို့ကိုရင်သွန်းနာကူလီတက်ဖို့ဆိုပြီးအเจ้าကြီးဘော်ကဆင်းလာခဲ့တယ်ကူလီကလည်းဝါယုံတော်ဘေးကဖြတ်သွားရမှာဝါယုံတော်နာရောက်တော့ညီညူတန်တက်တဲ့ကိုကြားရတဲ့တေချာနားထောင်ကြည့်တော့ဟုတ်တယ်လူကြီးတန်ပဲခိုးကြီးတန်မဟုတ်ဘူးမင်္ဂလာရမကျောင်းတိုင်းမှာရှေးကလေးကခူရီအုပ်စုနဲ့နေကြတာဖះကြီးတက်တဲ့ဇောင်းနှံဦးကဘုံငါးစင်ပြတ်တဲ့ဆိုတာသွန့်နဲ့တစ်သားနဲ့ဆောက်ထားတော့အဆင့်တိုင်းမှာခူတိုက်ဖွဲ့ပြီးနေကြတာကိုခုထိလည်းနေကြစေပါလေညင်းညူတန်လူတယောက်ရဲ့ညင်းညူတန်လည်းဖြစ်နေတယ်ပြီးတော့လွန်ခဲ့တဲ့အပတ်ထဲမှာဂျပန်စစ်သားကြီးကိုတွေ့တဲ့နေရာလည်းဖြစ်နေတယ်အဲ့ဒီဂျပန်စစ်သားကြီးတည်ထားတာကလည်းရပ်ပိုင်းမဲ့ရှိသေးတယ်ဆိုတော့ဘယ်ပြောကောင်းမလဲကိုရင်သောနာကြောက်လန့်ပြီးတော့တင်းပိုင်နဲ့ချေးတွေပန်းချပါလေရောအဲ့ဒီကစားလို့နောက်ပိုင်းညဘက်တည်းဆိုရင်ဘသူမှចောင်းကြီးအောက်ကိုမဆင်းဝွန်းတော့ပါဘူးဝါယုံတော်ရှိတဲ့ကုလီဘက်သွားဖို့ဆိုတာတော့ဝေလာဝေးရောပေါ့ကပ်ပီယာကြီးကတော့လူကြီးကိုတော်ရုံတိုင်ရုံပဲကြောက်တက်လိမ့်မလဲမကြောက်တက်တဲ့တတ်တိခဲမလို့လဲစစ်မပြေးပဲဘုန်းကြီးနဲ့အတူတူចောင်းမှာចန်ရစ်တာပေါ့တ냐သူအိမ်မက်မြင်မက်တဲ့လေဘိုက်မှာဒဏ်ရာရလို့ကွယ်လွန်ရှာတဲ့ဂျပန်စစ်သားကြီးကရွှေသွားတွေဖြဲပြီးရေတယ်ကျန်တကာကိုစားပြနေတယ်တဲ့ကုလီသွားတဲ့တော်လန်အဝင်မမှာရှိတဲ့မုန်းဒီပင်ကြီးအောက်မှာစောင်းကြောက်ထိုင်လို့ရပေါ့အဲ့ရကနိုးလာတော့စိတ်ဆွဲလို့မတ်တာနေမယ်ဆိုပြီးထားလိုက်တယ်နောက်3-4ရက်ကြာတော့မနက်စောစော3နာရီခွဲလောက်ဆွန့်ထချက်ဖို့ကျောင်းအောက်ကိုအစင်းလှေကားရင်းမှာအဲ့ဒီဂျပန်စစ်သားကိုအရေးအယောင်တွေ့တဲ့အိမ်မုံဆုံးမမှုထင်အောင်ထင်မလားဆိုပြီးမျက်စိကိုပုတ်တက်ပြီးကြည့်တော့ရှိမနေပြန်ဘူးတဲ့လေတခါဒီလိုပဲရံမချလိုက်ပြန်ဘူးညာဥပိုင်းမှာပေါ့အခင်းလေးသွားမယ်လို့ကျောင်းအောက်ကိုကပ်ပီယာကြီးဆင်းပါလေရောကန်းကောင်ညီနောင်မင်းအောက်ကိုဝင်ပြီးကျောင်းဝင်းဆက်ခြံစည်းရိုးနားမှာပဲသွားတော့မယ်ပေါ့လေအာပပဒီတခါတော့တကယ်ကိုဂျပန်စစ်သားတစ်စီနဲ့တက်တက်ဒိုးတော်တာကိုသွားဖြဲပြပြီးရေပြနေတာတဲ့လာယောင်ကလည်းစန်းစားရက်ပိုင်မို့ခတ်မုံမုံမမွားပြမယ်ရွှေသွားတွေဝင်းကနေပေါ်နေတာတဲ့လေကပ်ပီယာကြီးလည်းအခင်းလေးဘဲသွားပြစ်တော့မလဲတချိုးတဲ့ကျောင်းမော်တက်ပြေးရတော့တာပေါ့နောက်ပိုင်းမှာလည်းတရဖီပင်အောက်မှာဝါယုံတော်ဆန်နာမှာကန်းကောင်ကြီးနောင်မင်းအောက်မှာတရက်ပင်ကြီးနားမှာအစသဖြင့်ပေါ့လေဦးစင်ကတွေ့လိုက်ကိုရင်ကတွေ့လိုက်ကပ်ပီယာကြီးကတွေ့လိုက်ចောင်းသားတွေတည်းကတွေ့လိုက်နေတွေ့ပံများတော့လေမဆန်းတော့ပဲရိုးတောင်ရိုးသွားပါလိရောတွေ့တိုင်းလဲသွားဖြဲပြီးတော့ရည်ပြနေတာကြီးပဲတဲ့ပြီးတော့ရွှေသွားတွေဝင်းကနေပြောင်းလဲနေတာကလည်းအဲ့ဒီဂျပန်စစ်သားရဲ့တင်ဂေတလိုဖြစ်နေပြီနောက်တော့ចောင်းသားတွေကိုရင်တွေကတော့ဂျပန်တစီရေငါတို့မချောက်နဲ့မင်းစားဖို့ရော့ကျန်တကားပြဒီလိုဆိုပြီးတော့တောင်ပြစ်ကျွေးကြတယ်ဆိုပဲဘာပဲဖြစ်ဖြစ်ကြောက်လန့်စရာဖြစ်အောင်ခြောက်တာမဟုတ်တော့မကြောက်ကြပါနဲ့
မင်းကတော့ထပ်ပြီးအတင့်မရဲနဲ့နော်မောင်အောင်ကျော်ကြီးကံညံ့ရင်လူစားလဲတာတို့လိပ်ပြာနှုတ်တာတို့ဖြစ်တတ်တယ်သိလားဂုံတော်တွေကိုအမြဲရွတ်ပါတန်ဖို့တွေကတော့များများရွတ်ပါငါချားသိခဲ့တဲ့အရာအားလုံးကိုပြောပြပြီးပြီနော်သတိဝိရိယရှိပါစေမပေါ့နဲ့ကွာကိုကလားကြီးကစိတ်ရှိလက်ရှိပြောပြတာကိုနားထောင်ပြီးကောင်းလာတဲ့အပြင်သူ့အပြောကပဲတရုတ်ပါလွန်းလို့လာတော့မသိအချောက်ခံရခြင်းဟာတကယ်ပဲကြောက်လန့်စရာကောင်းတယ်လို့ငယ်ရွယ်စိတ်ဖြင့်နှလုံးပိုက်မိတဲ့အတွက်ကျွန်တော်ခင်ဗျာမှာတော့ထူအချိန်မှစပြီးမှတ်မှတ်ထင်ထင်တစီဆိုတဲ့အရာကြီးကိုကြောက်လန့်တက်လာပါတယ်တရေပေါ်ကြောင်တက်လာပါတယ်ကျောင်းသားအဖြစ်ကျောင်းမှာအိတ်ဆက်ရန်မဝင်ရဲတော့ပါကလေးရွယ်မှုစူးစမ်းတတ်တဲ့စိတ်ကလည်းရှိနေပြန်တော့နေ့လည်နေခင်းပဲဆိုရင်ဝါယုံတော်စီကိုခြေလှမ်းမိပါသေးတယ်ဝါယုံတော်ဘက်မှာကလူသွားလမ်းငယ်လေးရှိပြီးတော့ဝါယုံတော်အဆက်မှာတယ်လီဖီပင်ပြိုတပင်ရှိပါတယ်တယ်လီဖီပန်းများပွင့်ချိန်ဆိုရင်ပြားတွေကတဝီဝီနဲ့ပန်းဝွေကြီးဆုတ်ကြပြီးတယ်လီဖီပန်းဆွေရန်ရောက်ရှိတဲ့အခိုက်ဝါယုံတော်ကိုမျက်စိကစားလေးရှိပါတယ်ဂျပန်စစ်သားတစီကိုလည်းတွေ့နိုင်ပြီလားလို့ရည်ရွယ်ပါသေးတယ်စိတ်ကလည်းကြောက်ကကြောက်ရပါသေးတယ်တွေ့ကလည်းတွေ့ချင်ပါတယ်ပြီးတော့ကတုတ်လိုက်ရင်အစိတ်ကြောင့်ရောင်ကိုင်းလာတတ်တဲ့အန်နီရေကောင်ပြားများကိုတော့မကြောက်ရုံပဲအကောင်ထဲသေးချာမမြင်ရတဲ့တစီကိုတော့ကြောက်တက်လာတာရေစရာတော့ကောင်းပါသေးတယ်ဝါယုံတော်ဆိုလို့ဝါဖို့ယုံကြည်လိုမျိုးအကြီးစားတွေတော့မဟုတ်ထီယိုဝါမို့တော်အသေးစားလေးဖြစ်ပါတယ်ထီယိုလုတ်တဲ့ဝါဆိုတာဖြောင်းဆင်းပြီးတော့ငားမြန်တန်လုံနိုင်တဲ့အရွယ်လူကြီးလက်ညှိုးလောက်သာရှိပါတယ်အရွက်တွေကခက်သေးသေးနုံနုံနဲ့ဝါယုံတော်ထဲမှာတောချင်ရန်ကြီးတွေလည်းပေါ်လှပါတယ်ကျွန်တော်တို့တောင်ကြီးမြို့မှာတစီ6တဲလို့နာမည်ကြီးတဲ့နေရာတော်တော်များများရှိပါတယ်ဆက်ဆန်ထွန်းစေးယုံကြီးမပုံပေါက်မီတုံးကပြည်သူစေးယုံကြီးတယုံထဲသာရှိပါတယ်ယခုအမျိုးသမီးနဲ့ကလေးဆေးရုံဖြစ်ပါတယ်။ယခုအဆုတ်ယောဂါကုဆေးရုံဟာရှေးတုန်းကတော့သားဖွာရုံဖြစ်ပါတယ်။ဆေးရုံကြီးဟာပြည်သူအားကစားကွင်ရှေးခေါ်ဘောလုံးကွင်းရဲ့တောင်ဘက်မှာတည်ရှိပါတယ်။ဆေးရုံဝင်းရဲ့အရှိမြောင်တောင်းနေရဟာရင်ခွဲရုံဖြစ်ပြီးထင်းယူပင်ပြိုကြီးကြီးမားမားအုပ်အုပ်ဆန်းဆန်းရဲ့အောက်မှာရှိပါတယ်။ရင်ခွဲရုံနဲ့တွဲလျက်ကအတုပါစီရဲ့ဖြစ်ပါတယ်။ထိုရင်ခွဲရုံရဲ့ထင်းယူပင်ကြီးဟာလည်းတစီအလျောက်ကျန်းတယ်လို့အလွန်နာမည်ကြီးပါတယ်။စေယုံဝင်းကြီးရဲ့အနောက်မြောက်တောက်မှာရှိတဲ့စမ်းပန်းမြင့်အိုကြီးနဲ့ဝတ်တိချပင်ကြီးတို့အောက်မှာတစီ6တက်တယ်လို့လူပြောများပြန်ပါတယ်။အဲဒီလိုတစီ6လန့်တက်ကြောင်းကိုမကြားသိခင်ကစိုးကြောက်ခြင်းမရှိပဲကျွန်တော်တို့ဟာညအချိန်မတော်ပင်ဖြစ်လင်ကစားရဲရဲဝံ့ဝံ့သွားလာခဲ့ကြပါတယ်။လူအများစုဟာဖျဲ6ရင်ကြောက်တက်တဲ့သဘာဝရှိတဲ့အတွက်ဤစီရဲ့ဤကြောင်းဤတစ်ပင်ဤတော့အုပ်ဟာတစီ6ကျန်းတယ်လို့အများပြောသတင်းစကားသိရှိရရင်တော့အလိုလိုနေရင်ကြောက်စိတ်ဝင်နေပါတော့တယ်။ကြောက်စိတ်ရှိလို့တူတူတတန့်ချို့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 အရေးအောင်ကိုရိတ်ခနဲမြင်ရုံကြားရုံနဲ့စင်ကျင်သုံးသပ်မှုကင်းမဲ့စွာလန့်ဖြတ်ပြေးလွှားကြသည်သာဖြစ်ပါれတစီတကယ်ချက်ချင်းထက်စိတ်ချက်လှမ်း၍ချက်ချရခြင်းကအဖြစ်များနေတတ်ပါれစိတ်ကိုကြောက်အောင်ချက်လှမ်းတတ်တဲ့အရာဟုသမျှတို့ကိုပါဠိလိုအဖြစ်တစီဟုသုံးဆွဲရာကနေကာလကြာရှည်လာတော့တစီဖြစ်လာတယ်ဆိုတဲ့ယူဆချက်ဟာအမှန်ပဲဖြစ်လိမ့်မယ်လို့ကျွန်တော်ကောင်းစွာယုံကြည်မိပါတော့တယ်ကျွန်တော်ရဲ့အဖြစ်ကိုပြန်လည်သုံးသပ်တဲ့အခါဝယ်ဂျပန်စစ်သားတစီအချောက်ခံရတာကိုတစီချောင်မဲမသိစဉ်ကစိတ်ချောက်ချခြင်းလုံးဝမရှိသလိုကြက်တိမွေးခြင်းထခြင်းနဲ့ခေါင်းနှမ်းကြီးခြင်းတွေလည်းလုံးဝမရှိခဲ့ပါဘူးထူးဆန်းတဲ့မြင်ကွင်းတရက်လို့သာအတိမတ်ပြူပြီးတော့ရွှေသွားတွေဝင်းနေအောင်ရေပြနေသူကိုကျွန်တော်ကတော့ပြန်လည်ပြီးတော့ပြုံးရေပြလိုက်ပါသေးတယ်ကျောင်းသားကြီးတူဦးဖြစ်တဲ့ကိုကလားကြီးကဇက်စုံခင်းပြတော့မှပဲကြောက်လန့်ရကောင်းမှန်သိပါတော့လေကြောက်စိတ်ဝင်သွားပြီးတဲ့နောက်မှာရေကင်းကြောင်တောင်မှာတော့ကျောင်းသားတအုပ်လုံးရှိပါရဲ့ဝါယုံတော်တွေကမဲမဲအိပ်လှူရှားနေတာကိုတစေးလို့ထင်မှတ်ပြီးအတကုံပြေးလွှားကြပါတော့တယ်တကယ်တမ်းကျတော့အကြောင်းကခွေးနဲ့အောင်တူးဖြစ်နေခဲ့သည်မဟုတ်ပါလားဒါကြောင့်ကြောက်စိတ်မဝင်သေးသူတို့အဖို့ကြောက်ရွံ့တတ်မိမဟုတ်ပေမဲ့လည်းတစေးကိုကိုရွေ့မမြင်တွေ့ဘူးတော့လေကြောက်စိတ်ဝင်ထားပြီးသူအဖို့ကတော့အမြဲကြောက်လန့်ဆူးထိတ်နေလိမ့်မယ်လို့ကျွန်တော်ညံလေးတစ်ထွာတမိုင်းနဲ့ကောက်ချက်ဆွဲလိုက်ရပါတယ်ကလေးသမီးငယ်များကိုစူဆုံးမရနိုင်လေအကျိုးသင်အကြောင်းသင်နားလည်အောင်စိတ်ရှိရှိထားပြီးရှင်းလင်းပြောပြသင့်ပါတယ်။နဝင်းချိုးအောင်ချိုးသားစွာကြောင်းကျိုးပြောပြရင်နားလည်ကြပါတယ်။ငယ်စဉ်ဘဝဟာနှုတ်နယ်တဲ့စိတ်ဖြူစင်တဲ့အသိဉာဏ်တွင်ရှိကြောင်းအကျိုးသင်မြတ်ဆုံးမစကားများတသက်လုံးဆွေးမြဲသွားနိုင်ပါတယ်။ရှင်းပြရမှာကိုစိတ်မရှိတတ်တဲ့လူကြီးတွေဟာတစီတရေနဲ့ဖြဲချောက်ခြင်းအမှောင်ကိုကြောက်ရွံ့အောင်ခြောက်လန့်ခြင်းများပြုလုပ်ပြောဆိုတတ်ပါတယ်။ဆက်စုတက်လို့နဲ့ကလေးငယ်တွေကိုဟန်တားတဲ့အနေနဲ့တပြင်းပြဲချောက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကြည်စားလို့တဲ့စိတ်နဲ့ပျော်စီပြက်စီသဘောမျိုးနဲ့ပြဲချောက်တာပဲဖြစ်ဖြစ်ကလေးငယ်တွေရဲ့စိတ်မှာတကယ်ဆွေးလန်းသွားတတ်ပါတယ်
၎င်းနေရင်အမောင်ကိုကြောက်တက်ခြင်းများတစီတရေများကိုကြောက်တက်ခြင်းများအယူဆွဲသွားခဲ့ရင်သူတို့လေးတွေရဲ့ဘဝရှိရေးဟာအနှောက်အယှက်ကြီးစွာဖြစ်စေတတ်ပါတယ်ဘဝတက်လန့်ကိုလည်းထိုကြောက်စိတ်ကပိတ်ပင်တားဆီးစေနိုင်ပါတယ်ဒီအချက်ကိုလူကြီးတွေကအထူးသတိထားပြီးကလေးများကိုကြောက်လန့်အောင်တစီဖြင့်ခြောက်လှန့်ခြင်းမှစင်ခြင်းရှောင်ရှားတင်ပါတယ်ကျွန်တော်ဟာ12နှစ်သားကျော်မှမင်္ဂလာရာမကျောင်းမှာပဲကိုရင်ဝတ်ဖြစ်ပါတယ်ဥပဇေဆရာတော်ကြီးကကျောင်းတိုင်ဘုန်းကြီးဥပိသုဒ္ဓဖြစ်ပါတယ်ဂျပန်ခေတ်တုန်းကဂျပန်စစ်သားရဲ့ဗန်နန်းနဲ့ဘဲဘက်လက်မောင်းမှာအထူးခံခဲ့ရတဲ့တတ္တိကေဘုန်းကြီးပဲဖြစ်ပါတယ်ဘုန်းကြီးဟာကျွန်တော်ကိုတန်ရောစဉ်ကြီးရှာပါတယ်ရှင်းလင်းပြန်ပြီးတော့လေအတန်းကျောင်းရဲ့ကျောင်းပိတ်ရက်တိုင်းဘုန်းကြီးကျောင်းကိုကျွန်တော်အမြဲဆွန်းသွားပို့လေးရှိပါတယ်ဆွန်းပို့ရင်ကျောင်းဝေယဝိဆာများကိုကျွန်တော်ကဆောင်ရွက်ပေးနေကြပါပဲရန်ဖန်ရန်ခါကျောင်းမှာလည်းအိတ်ဆက်တတ်ပါတယ်အခန်းနေဥပဇင်ဟာဘဝဤကြီးတိတ်ခါထပ်ထားတဲ့ဥပစဉ်ဖြစ်၍လေပို၍ကျောင်း၌ပြောပိုက်ခြင်းဖြစ်ပါလိမ့်မယ်။ကိုရင်ဝတ်ခဲ့တာဟာယခုနှစ်ပေါင်40ကျော်ခဲ့ပါပြီ။10နှစ်သားကျော်လောက်တုန်းကမြင်တွေ့ခဲ့ရတဲ့ဂျပန်စစ်သားတစ်စီကိုထိုးချိန်တစ်ခါတည်းသာကျွန်တော်မြင်တွေ့ခဲ့ရခြင်းဖြစ်ပါတယ်။ကျွန်တော်အနေနဲ့တော့ယနေ့အထိထိုးဂျပန်စစ်သားတစ်စီကိုထပ်မံတွေ့မြင်ရခြင်းမရှိ။အခြားသူများမြင်တွေ့ရပါတယ်ဆိုတဲ့သတင်းစကားကိုလည်းထပ်မံပြီးကြားသိရခြင်းမရှိပါဘူး။နှစ်ပေါင်း40လဲကျော်ခဲ့ပြီမို့ကျွန်တော်တွေ့ခဲ့ပူတဲ့ဂျပန်စစ်သားတစ်စီဟာလဲကျွတ်လွတ်သွားခဲ့ပြီလို့မျှော်လင့်ရပါတယ်။ကြောင်းတက်သွားတိုင်းဖျားကြီးပဲရောက်တိုင်းဇောင်းတန်းကဆင်းနိုင်တက်တိုင်းဇောင်းတန်းဦးမှာကျွန်တော်ငယ်စဉ်ဘဝကတွေ့မြင်ခဲ့ရတဲ့ဂျပန်စစ်သားတစ်စီရွှေသွားတွေတဝင်းဝင်းနဲ့ရည်ပြနေတဲ့ပုံကိုပြန်လည်မြင်အောင်နေမိစေဖြစ်ပါတယ်။ဝါယုံတော်စီကိုလည်းအမြဲစူးစမ်းလေ့လာကြည့်ရှုမြဲဖြစ်ပါတယ်။ဒါပေမဲ့လည်းဘာဆိုဘာမှအရေးအောင်မတွေ့ရတော့ပြီ။ကျောင်းကံဖះအနီးနာတို့မှာလာဖြစ်တဲ့တစီပိတ်တာတို့ဟူသည်ဖះသံတရားသံအမျှဝေသံမေတ္တာပို့သသံတို့ကြောင့်မြ мян ကြီးကျွတ်လွတ်ကြတာဖြစ်မယ်လို့ကျွန်တော်တွေးမိပါတယ်ကျွန်တော်ရဲ့အဆူကိုထောက်ခံကြမှာလားကန့်ကွက်ကြမှာလားပရာလောကသားအချင်းချင်းတို့မှာမျိုးတူရအုပ်စုဖွဲ့ပြီးနေထိုင်တတ်ကြတဲ့ကြက်တစီတို့ဟာလည်းတစုတဝေးကြီးရွာတဲပြီးနေထိုင်ကြဟန်တူပါတယ်ဘာကြောင့်လဲဆိုတော့မျက်စီလဲလမ်းမှားပြီးကြက်ရွာကိုတစ်ခါတစ်ခေါက်ရောက်သွားခဲ့ဘူးသူတို့ရဲ့ပြန်ပြောပြတဲ့ဇာလန်းများစွာကြားနာမှတ်သားမှုရေးဖြစ်ပါတယ်ကြုံတွေ့ခဲ့ရဘူးသူတိုင်းအံ့ဩယုံမြမကအထိတ်တလန့်ဖြစ်ခဲ့ကြရပြီးအချို့ဟာဖျားနာကြပါတယ်အချို့လိပ်ပြငယ်တဲ့သူတို့အသက်အန္တရာယ်ကျရောက်သည့်အချိန်ဖြစ်ခဲ့ပူတာမျိုးဖြစ်ပါတယ်ကျွန်တော်ရဲ့ပါကြီးတူစစ်အတွင်ခေပြက်ကြီးမှရောက်သွားခဲ့ပြီးတညတာအိတ်ဆက်ခဲ့ပူတဲ့ကြက်ရွာအကြောင်းကိုမှတ်မိသူပြည်ပြန်လဲဖောက်တည်ချပြရစီဂျပန်ကိဆိုတာကလူရဲကန်ရဲရှားဖွေစွန်စားရဲရင်ခေပြက်တစ်ထည်ဖြစ်နိုင်ပါတယ်ချောင်မလဲတဲကော်အဆူရှိတယ်။ကိုရွှေဂျပန်တို့စိတ်တိုင်းကြရိုက်ထုတ်သုံးဆွဲခဲ့တဲ့ဂျပန်ငွေစက်ကူအသစ်ချက်ချို့အုပ်လိုက်တို့ကိုဂုံဒီအိတ်တင်နဲ့ထည့်ထားကြရတယ်လို့ဆိုပါတယ်။ငါပြောသည့်တဖီးကိုတောင်ဂျပန်ငွေ 9,600 ဇီးနဲ့အယောင်းဝယ်ဖြစ်ကြတာမို့ငွေကြေးမီမြဖောင်းပွနေမယ်ဆိုတာမှန်းဆကြည့်နိုင်ပါတယ်။ဘာကြီးကတော့လူပားမှုညံများပါတယ်။ဂျပန်ငွေစက်ကူကိုစိတ်မချလို့ဘရောမှသူ့လက်ထင်မှာမြန်မြဆဆထားလိမ့်မရှိပါဘူး။တင်းစီတွေဆောင်လို့လွယ်ကူတဲ့စင်ရွှေများအဖြစ်ပြောင်းလဲထားတတ်ပါရဲ့ခေပြက်ကြီးရဲ့မှာထဲကြီးပြက်တို့ဝန်းစာအတွက်ထုံရောင်းကြရတဲ့အတွင်းပစ္စည်းလေးတွေကိုအလွယ်တကူပဲယူရရှိနိုင်ခြင်းကဘာကြီးအတွက်ပို့ပြီးတော့အဆင်ပြေနေပါတော့တယ်တခုသောလမ်းမညာဖြစ်ပါတယ်လာစုပ်ရပိုင်မှုလိုက်ဟောင်ကိုအာမကူနိုင်တဲ့အထဲမှာပိန်မဲညိုတို့ကြီးစိုးနေတဲ့အတွက်ကြောင့်ကျေရောင်တော်မှမလင်းလက်နိုင်တဲ့ညပါပဲရည်ရည်ရင်းရာကိုအရောက်သွားရင်အချိန်ကလင့်နေပါပြီကိစ္စကလည်းအရေးတကြီးမှုရွာအရောက်မသွားရင်မဖြစ်တဲ့အတွက်အဖေါ်မပါတကူတဲ့တောလန်းခရီးကိုကြကြောင်ရွံ့ရွံ့နဲ့ပဲခတ်တွတ်တွတ်ဆက်လက်ပြီးတုတ်ချီတင်ခဲ့ပါတော့တယ်တောအုပ်ထဲဝင်ရောက်လို့ကွန်းတရညံ့မြလောက်သာကြာပါသေးတယ်ဟိုးခတ်ဝေးဝေးကဇက်ပွဲတန်ဒီကိုတဲ့တဲ့မြကြားရပါတော့တယ်အတော်လဲအံ့ဩသွားပါတယ်ခေအပြက်စေတွင်းကာလဒီလိုကာလမျိုးမှာဇက်ပွဲဆိုတာဒီလိုရှိဖို့ခဲယဉ်သွန်းသောကိစ္စပါပဲပြီးတော့ဒီတော်လန်ခီးအတွင်းမှာဇက်ပွဲဖြစ်ကြရအောင်လူနေရွာမရှိတဲ့အောင်ကိုလည်းကောင်းကောင်းကြီးတည်ထားပြီးသားဖြစ်ပါတယ်အတန်းငယ်ဆက်ပြီးရှောက်မိတဲ့အခါမီးရောင်ထင်ထင်လင်းပြီးတော့ပွဲကင်းကြီးနဲ့စီကားနေတဲ့ရွာကြီးတရွာကိုလှမ်းမြင်ရပါတယ်ဘာရွာပါလဲမိမိပဲမျက်စိလဲလမ်းမခဲ့ပြီလားဒီလိုလဲမဟုတ်သေးပါဘူးဤပန်ဝန်းကျင်မှာဒီလိုရွာမျိုးရှိကမရှိခဲ့ပါဘူးကြားလဲမကြားဘူးမြင်လဲမမြင်ဘူးခဲ့ပါဘူးဒီလိုနဲ့ပဲရွာအဝင်ရှိတစ်သားနှစ်ထပ်အိမ်ကြီးရှိအယောက်မှာတော့အိမ်ရှိပန်းချံမှာအရန်အသင်းရှိနေတဲ့ဘီးစဘက်ကြီးနဲ့အတော်အရွယ်မိမကြီးတူအာမြင်မိတာမို့တော်တော်ဒါပဲရွာလဲခမရထိုကဲ့သို့မေးမြန်းမိပါတော့တယ်မောင်ရင်ကခကြီးသွားမှတ်တယ်တူဦးထဲလားကွအိမ်ထဲဝင်ပါတဲခုနားနေနိုင်ပါတယ်
တော်တော်တို့ကြွေးချင်မွေးချင်အဲဝဲပြုတ်ချင်ပါလေအဲ့မျောနေတာပေါ့ကွဒီလိုခင်မင်းရင်းနှီးစွာချိုးသားပြုငါဖိတ်ခေါ်ပါတော့တယ်ဘာကြီးလဲအညှို့ခံရသူကဲ့သို့ပဲအိမ်ကြီးရခိုင်တွင်းကိုဝင်ရောက်သွားမိပါတယ်ပိုလုံးကျွန်းနိုင်များစီရင်နေတဲ့လှေကားကနေတရွေ့ရွေ့ရဲရဲပြင်းပြင်းဆင်းလာတယ်လှလုံးဆွေမိန်းမကျော်လေးကိုတွေ့လိုက်ရတော့မှင်တက်မိနေပါတော့တယ်ဒီလိုတော့ခေါင်ခေါင်အရက်မှာရုပ်ရှင်မင်းသမီးမေရှင်ကဲ့သို့ခံ냐ချောမောလုံးသူပြုကညာရှိနိုင်ပါမီလောထိုင်ပါမောင်ရင်ဒါတော်တော်တူဦးတဲတော်သမီးပါမြဆန္ဒနဲ့တော်တော်ကတော်မူသူပါသမီးရေမြင့်မောင်ကြီးအတွက်ဧကံမှုအမြန်ပြင်ဆင်ပြီးတော့အပူလေးကိုသွားပြောချေကွယ်အပူလေးဆိုတာကတော့အိမ်ပေါ်မှာလေးဖြစ်ပါတယ်ဆန်ရစ်ဝိုင်းကလေးကြောင့်ဆေကျော်တဲလိုခံမှန်းနိုင်ပါတယ်တွတ်တွတ်လက်လက်ပြင်ဆင်လိုက်ဟန်နဲ့တူပါတယ်ချက်ချင်းဆိုသလိုသမင်းစားကန်အတွင်းကိုဖိတ်ခေါ်တဲ့အတွက်ဗာကြီးတယောက်လိုက်ပါသွားရပါတယ်ကြောက်စပွဲဝိုင်းကြီးပေါ်မှာအငွေ့တစ်ထောင်တောင်းနဲ့ဟင်းအမယ်မျိုးပေါင်းစုံနေအောင်ဖွဲ့ဖွဲ့ရရပြင်ဆင်ထားပါတယ်သုံးဦးသားထမင်းလက်ဆောင်စားကြတာကမိန်လိုက်တဲ့ဖြစ်ချင်းခကြီးကလည်းပန်းစားကလည်းစားလှပါပြီအနံ့အရသာအယောင်အစင်းနဲ့ပြည့်စုံလှတယ်ဟင်းခွက်၁၀ခွက်ကျော်တို့ထက်ညနေချင်းဆိုင်ထိုင်စားနေတဲ့ရှုံးလက်တောက်ပတဲ့တမင်မညှို့အားမျက်လုံးစုံပိုင်ရှင်ရဲ့ဝင်းပချူတာတဲ့မျက်နှာကအချူဆုံးသောဟင်းလျှာတစ်ခွက်ဖြစ်နေပါတော့တယ်ထမင်းစားတောက်ပြီးတဲ့အခါတော့ရေနွေးချံလက်ဖက်အုပ်တို့နဲ့အတူအချူအချင်းယူမျိုးစုံတို့ကိုဆက်လက်ပြီးတော့အချူတဲရန်ဧည့်ခံမြန်ပါတယ်ပါကြီးရဲ့အကြောင်းကိုသာတွင်တွင်မေးနေခဲ့ပါတယ်သူတို့အကြောင်းကိုတော့မေးလိုက်တိုင်းရှောင်လွှဲပြီးတော့အခြားစကားကိုသာပြောဆိုကြပါတယ်ထူးဆန်းတာကဒီအိမ်ကြီးမှာမိန်းမသား၃ဦးပဲတွေ့ရခြင်းပါပဲပွဲကင်းလေအောင်မီလားဇက်ပွဲကြည့်အောင်မီလားလို့မေးပေမဲ့ခကြီးလည်းပန်းခဲ့ပါပြီဝမ်းပိုက်ပြစ်ကားလို့ထမင်းစိတ်တက်အစီရင့်ငိုင်မီလာပြီဖြစ်ပါတယ်ဒါကြောင့်လဲနားလိုပါပြီလို့ဖြေလိုက်မိပါတယ်အိမ်ခန်းအတွင်းကိုလိုက်ပို့တော့ကြေးကရင်ကြီးမှာပြင်ဆင်ထားတဲ့အိယာကြီးဟာမင်းဆိုးရစာအသုံးဆောင်များနဲ့ခန္ဓာထေဝါလုံးနေပါတယ်တက်အိရန်တော်မှအာနာစရာပါပဲတသက်နဲ့တကူမအိမ်ဖူးတဲ့ဤဆက်ညံညောပန်းခင်းနဲ့ဖဲမှုရပေါ်မှာတက်လှဲလိုက်တာနဲ့ပဲနှင်းနှင်းချက်ချိုက်ကြီးတုံးကနဲ့အိပ်ပျော်သွားခဲ့ပါတော့တယ်ကြောရီခေါင်းနေအတော်တောင်းတင်းပြီးနိုးလာတဲ့အခါမှာတော့နေကအတော်မြင့်နေပါပြီညကအိပ်ဆက်ခဲ့တဲ့ဂရင်ကြီးပေါ်မှာတော့မဟုတ်တော့ပါဘူးကြောက်စရစ်တီပြုတ်ထနေတယ်မြေပြင်ကမလာမြေမှွေရပေါ်မှာဖြစ်နေကြောင်းအံအောပွေတည်ရပါတယ်အင်ဂျီရခိုင်နဲ့အမျိုးသမီးတုံးဦးတို့ချက်ပြောက်ငှက်ပြောက်ကွဲပြောက်သွားခဲ့ပါပြီ။ဘာရွာဘာပွဲကင်းကြီးမှမရှိပဲတောလယ်မှာတကူတည်းဖြစ်နေပါတော့တယ်။ဒီလိုအင်ဂျီမှာဒီလိုအပြုစုအယူရမျိုးနဲ့တော့ကွာတသက်လုံးနေနိုင်ပါတယ်။ဒီလိုမျိုးအိမ်မပြောင်းမီညကတွေးခဲ့တဲ့စိတ်ကူးရင်စရာတို့ဟာမော်ပညာပြက်ပြဲလို့သွားသည့်အလားပဲဘာအရေးရောမှမကြံရှိတော့ပဲ။ပို့ဆိုတာကအန်အောင်းရင်တွေးရင်ညကယွာနမဲမေးခဲ့စဉ်မဖြေချခဲ့တာကိုသတိရလာပြီးကြောက်ရွံ့တုန်လှုပ်လာပါတော့တယ်။ခေါင်းနှပန်းလည်းကြီးလာပါတယ်။အကြောင်းကတော့ကြက်ယွာနဲ့တွေ့ခဲ့တာဖြစ်မယ်လို့စဉ်းစားမိတဲ့အတွက်ကြောင့်ပါပဲ။ကျွန်တော်ရဲ့ပါကြီးတွေ့ကြုံခဲ့ရသလိုယွာတည်နေတဲ့ကြက်တစီအမြောင်များတို့ကိုတနေရာထဲမှာတွေ့မြင်ကြုံဆုံရဘူးသူတို့ရှိကြသလိုပဲကြက်တစီတစ်ကောင်ထဲနဲ့တိုးခဲ့ကြရသူတွေလည်းရှိကြပါသေးတယ်။တာရကအဖြစ်တော့ကျွန်တော်မိတ်ဆွေတူဖြစ်တယ်။ကိုရင်မောင်တူအချောက်ခံခဲ့ရပုံကိုဖြင့်သိရှိနိုင်ပါတယ်။ကိုရင်မောင်တူလို့အမည်ရနေပေမဲ့လူဘွတ်နဲ့ဖြစ်ပါတယ်။တောင်ကြီးမြို့ရဲ့အရှိမြောင်အစွန်ဆုံးဖျားပြူရွာမှာနေထိုင်ပါတယ်။လာမင်ညာတညမှာရွာတွင်းရှိတငယ်ချင်းတယောက်အိမ်သို့သွားလည်ရာကအပြန်လမ်းခရီးရှိကြီးမားလာတဲ့ထောပတ်တီးပင်အောက်အရောက်မှာသူ့ရဲ့ခေါင်းနှပန်းကြီးလာတာသတိထားမိပါတယ်။ပုံမှန်အားဖြင့်သူဟာကြောက်တက်တဲ့သူတော့မဟုတ်ပါဘူး။အရက်ကလေးတများများနဲ့ရွာရိုးကိုပေါက်ရှောက်လည်နေတတ်သူဖြစ်ပါတယ်အဖော်လဲမလို့အချိန်အခါမဲ့ကိုလည်းမမှုတစီတရဲကိုမဆူရနဲ့တော်တွင်လူစိုးတခုများကိုတောင်ကြောက်တတ်တဲ့သူမဟုတ်ပါဘူးတချွတ်ချွတ်ဆိုတဲ့ချွန်နှင်းတန်တဲ့အတူတစုံတယောက်သူ့နောက်ကိုလိုက်နေတယ်လို့အတက်ဆွဲထင်မိတာမို့နောက်လှည့်ကြည့်ပါတယ်ဘာမှလည်းမတွေ့ရပါမောင်နေတာကြောင့်လားလို့စေးဘောလိမ့်မီကိုရဲနေအောင်ဖွာကြည့်ပါတယ်လှုပ်လှုပ်ဆိုလို့ဘာမှမမြင်ရပါဘူးလေကလည်းငြိမ်သက်နေပြီးတော့တိရကလေးတွေတောင်မလှုပ်ကြပါဘူး။ဒါကိုသူ့ရဲ့စိတ်ထဲမှာမချိနဲ့နိုင်။ဒါကြောင့်မိကျစ်ကိုချစ်ကြည့်ပါတယ်။တက်ရှိတော်ရရဲ့လို့တကောင်တမီးမှမရှိပဲဗလာနတ်တီဖြစ်နေပါတယ်။စိတ်ထင်လို့မလားလို့ယူဆပြီးတော့ဆက်လျှောက်ပါတယ်။မကြပါဘူးချွတ်ချွတ်ရှက်ရှက်ခြေတန်းလို့လို့အတန်ပလန်ကြားရပြန်ပါတယ်။ဒါနဲ့ပဲနောက်ကိုပြန်လှည့်ကြည့်တော့ဘာမှမရှိ။ဒီလိုနဲ့ဆက်ပြီးလျှောက်လာပါတယ်။တဟေးဟေးလို့လည်းအတန်ပြုတ်ပါတယ်။ထမှန်ပြီးတော့လှည့်ကြည့်မိတဲ့အခါအရက်လေးပေကန်ရှိမဲ့မ
မဲမဲပူပူကကွာမျက်လုံးတက်တောက်တဲ့လူတယောက်ကိုတွေ့ပါတယ်။တရွာလုံးအိမ်တိုင်းစီလူကုန်ဟုသမျှသူတည်တည်ချာချာသိပါတယ်။ဒီလိုလူစားမျိုးကိုတော့ဒီတခါပဲသူတွေ့ဘူးပါတယ်။တရက်တစ်ကြီးကများလား။အချိန်မတော်ကြီးမှာပါကိစ္စပါလေလို့တွေးရင်းဘသူလဲကွာထိုကဲ့သို့လှမ်းအောင်လိုက်ပါတယ်။မျက်စိအောက်မှာပဲလူကောင်ကတဖြည်းဖြည်းတီးတီးသွားပြီးတဲ့နောက်မှာထိုလူကောင်ဟာရုတ်တရက်ပျောက်ကွယ်သွားပါတယ်။ကိုရင်မောင်သူတယောက်တော့အသက်တိတိဘဲကိုလွင့်ဆင်ပြီးပျောက်ကုန်နေမသိတော့ပါဘူး။ကောင်းတပန်းကြီးုံကျက်သိမ်းထားရုံမဟုတ်တော့မေးတဆက်ဆက်တုံလာပါပြီ။မယုံကြည်တဲ့စိတ်စူးစမ်းလိုတဲ့စိတ်တို့ကတွန်းအားပြီးတော့ထိုတရဝရရင်ကပျောက်ကွယ်သွားတဲ့နေရာကိုဝီးကျင်ပြီးဖြင့်သွား၍ကြည်ပါတယ်။ပုတ်တင်ညိုအသေးတကောင်ကိုတွေ့ရပါတယ်။ဒီအခါမှပဲ။ဩငါကျက်တစီအချောက်ခံရတာကိုဒီလိုသဘောပေါက်ပြီးအိမ်ကိုအမြန်ပြေးပြန်ခဲ့ပါတော့တယ်။ကျက်တစီလို့ဘလို့သိပါသလဲ။ကျက်တို့မိသည်ဟာအကောင့်ထဲဖန်ဆင်းပြလိုတဲ့အခါမျိုးမှာတော့ပုတ်တင်ညိုအိမ်မြောင်ကင်းကြီးများစတဲ့အသေးကောင်တစ်စုံတစ်ခုကိုမှုပြီးမှဖန်ဆင်းပြတတ်တယ်လို့ကြာဘူးနာဝရှိထားတဲ့အတွက်ကြောင့်ကိုရင်မောင်သူရိတ်စားမိခြင်းဖြစ်ပါတယ်။တကယ်ချက်တာပဲဖြစ်ဖြစ်မတော်တဆတိုက်ဆိုင်မှုပဲဖြစ်ဖြစ်ကိုရင်မောင်သူတယောက်နောက်အခါမှာတော့အချိန်မဲ့ရွာရိုးကိုပေါ့ရှောက်မလဲဝန်းတော့ပါဘူးလို့ကြားသိရပါတယ်။ကျက်အကြောင်းကိုစီကပတ်ကုန်းရေးရင်ကကျက်ခေါင်းများအကြောင်းကိုကျွန်တော်ဦးကောင်နဲ့ဝင်ရောက်လာပါတယ်။ကျွန်တော်ငငယ်၈နှစ်၉နှစ်သားအရွယ်1954-55ခုနှစ်အဲ့ဒီဝန်းကျင်လောက်တုန်းကလွတ်လပ်ရေးအောင်ပွဲနေ့ပျော်ပွဲရှင်ပွဲကြည်ရှင်ပွဲများကိုပြန်လည်တတိယမိပါတယ်။ကျန်းမာရေးဌာနပြကံ၊ပညာရေးဌာနပြကံ၊တစ်တော်ဦးစီးဌာနပြကံ၊စိုက်ပျိုးရေးဌာနပြကံ၊ရက်ကန်းကျောင်းပြကံစသည်တို့ဖြင့်ဌာနဆိုင်ရာပြကံများကိုဘောလုံးကွင်း၌ဖွင့်လှစ်ပြသပါတယ်။ဘောလုံးကွင်းဆိုရ၌လည်းရှေးခေတ်တောင်ကြီးမြို့စိန်အင်းကျောင်းတောင်ဘက်ရှိအိုလံပစ်ဘောလုံးကွင်းဖြစ်ပါတယ်။နောင်သောအခါမှာတောင်ကြီးမြို့နယ်အားကစားကွင်းဖြစ်လာပြီးယခုအခါရှမ်းပြည်နယ်အားကစားကွင်းကြီးဖြစ်သွားပါပြီ။တစ်တော်ဦးစီးဌာနကတစ်ဆွဲစင်ကြီးများကိုလည်းပွဲခင်းတဲ့အထိခေါ်ဆောင်လာပါတယ်။ကလေးငယ်များစင်စီလိုတဲ့အခါတယောက်တမန်နှုံးဖြင့်အပျော်စီးနိုင်ပါတယ်။ပြည်နယ်အားကစားကွင်း၏အရှိတ်ကက်လျက်ဖြစ်တဲ့လွတ်လပ်ရေးကြောက်တိုင်ကွင်းကိုတပတ်ပတ်ပြီးပါတယ်။စင်ရဲ့ခြေလှမ်းတလှမ်းတိုင်းလှမ်းတိုင်းကျင်းပခက်ကြီးကဟိုဘက်ဆောင်းလိုက်ဒီဘက်ဆောင်းလိုက်နဲ့အပျော်လိုက်စီးကြတဲ့ကျွန်တော်တို့ရဲ့ကိုခန္ဓာလေးတွေဟာဟိုဘက်ရင်လိုက်ဒီဘက်ရင်လိုက်နဲ့ပျော်စရာလဲကောင်းပါတယ်။သဲထိတ်ရင်ဖူစရာလဲကောင်းလာကြောင်းစမြုပ်ပြန်ပြီးတဲ့အခါအပူပင်ကင်းတဲ့ငယ်ဘဝကိုပြန်လဲလွမ်းဆွတန်းတားမိပါတယ်။ပြာကန်းမအနက်မှာတည်တော်ဌာနပြာကန်းရှိမှာတော့အထူးပြာခွက်အနေနဲ့ပြသထားတဲ့ကြက်ခေါင်းများကိုပြန်မြင်ရောက်လာပါတယ်။ဒေါနဲ့အတွင်းရှိဂူဂူတွေကရရှိတယ်ဆိုတဲ့ထိုကြက်ကောင်များဟာအရွယ်အစားမျိုးမျိုးကြီးစင်ငယ်လိုက်ထောင်လျက်သားတွေ့ရပါတယ်။စက်ကူဖြူကပ်ပြားပေါ်မှာကြက်ကောင်လို့အမိထိုးထားပါတယ်။ပုံစံကတော့တစ်လုံးထွင်းလှေကဲ့သို့အလားတူပါတယ်။ဟိုဘက်ထိတ်နဲ့ဒီဘက်ထိတ်တို့၌ကင်စရာမပါဘဲထွင်းထားပါတယ်။ခေါင်းအဖုံးလေးပါပါတယ်။ရွှေပွဲလာပြိသက်တိုင်းအံ့ဩငေးမောကြည့်ကြရတဲ့ပြက်ွက်ဖြစ်ပါတယ်။ယခုစာရေးနေစဉ်စဉ်းစားမိတာကကြက်တစီတို့တည်ရင်အသုံးပြုတဲ့အခေါင်းဖြစ်နိုင်ပါသလား။ရှိရှိတော်တွင်ဒီလူမျိုးစုငယ်တစုတို့ရဲ့အတုပအတွက်အသုံးပြုခဲ့တဲ့ခေါင်းများမဖြစ်နိုင်ဘူးလားကျွန်တော်ညံမမီပြည့်ပဲဖြစ်ပါမယ်တိကျတဲ့အဖြေဟာကျွန်တော်အုံနောက်ထဲကထွက်ပေါ်မလာပါဘူးထူးဆန်းတာကတော့ကြက်ခေါင်းတို့၌ဘာအယူစုမှမကျဉ်းကျန်ရစ်ခဲ့ခြင်းပါပဲကြက်ရွာမှာတ냐လို့အမိရတဲ့ဖြစ်ရမှန်ပရာလောကဇလန်းလေးကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျကျွန်တော်ဒီကလောမျိုးပြည်သူစေယုံမှာတွားပတ်ဆိုင်ရာဆရာဝန်အဖြစ်နဲ့1985ခုနှစ်မှာ1989ခုနှစ်အထိ၄နှစ်တာမြတ်တာဝန်ထမ်းဆောင်ခဲ့ပူပါတယ်။မြို့တိုင်းရွာတိုင်းမှာကျောင်းအိုကျောင်းပြတ်ဖះအိုဖះပြတ်တို့ဆိုတာရှိစမြဲဖြစ်ပါတယ်။မြို့တည်တဲ့နှစ်ကြာမြင့်လေးဖះပြတ်ကျောင်းပြတ်များပုံများလေးဖြစ်ပါတယ်။ယခုမှစတည်တဲ့အတွက်မြို့သက်အလွန်မတန်နှုသေးတော့မြို့သည့်ရွာသည့်တို့မှာတော့ဖះပြတ်ကျောင်းပြတ်မရှိနိုင်တဲ့အတွက်အစီ၆လှန့်ခြင်းကိုမကြားသိခဲ့ရပါဘူး။ကျောင်းပြက်ဖះပြက်များလေးစိတ်ဝင်စားဖွယ်ကောင်းလာတဲ့နတ်ပုံမြင်ဒန္နာကြီးတို့ပုံများလေးဖြစ်ပါတယ်။ကလောမျိုးလေးဟာမြို့သက်ရလာတာနဲ့အမျှစစ်ကြီးကိုလည်းကြော်လွှားခဲ့ရပါပြီ။ဂျပန်ခေတ်တုန်းကလည်းကလောဇီနေတရက်မှာဝေဟင်ကနေပြီးတော့လေရင်နဲ့ဘုံကျဲမှုကြောင့်လကောင်းဆက်တနက်နဲ့ဆွေရန်ပြစ်ခတ်မှုတို့ကြောင့်လကောင်းအပြစ်မဲ့ရက်သူရွာသားတို့တတ်တောက်လေတည်ကြည်ခဲ့ရပြီးပါပြီ။အိမ်ကျောင်းဖះစရက်ပထိုးနဲ့ဇေဒီများပြိုပြက်မီးလောင်ကျွမ်းခဲ့ရပြီးဖြစ်ပါတယ်။မီးလောင်ပြင်မှမြို့ကိုပြန်လည်ပြီးတီထောင်ကြရပါတယ်။ထို့သောအခါမှာကြံ့ရစ်တဲ့ဖះပြူဇီဒီပြက်၊ကျောင်းအိုဇေယျပြက်တို့က၆ပါးသည်လှမ်းပါသည်ဆိုတဲ့
ပါဇက်မှတ်တမ်းဇလန်းတွေကလည်းအလွန်ပဲများပြားလှပါတယ်။အမှန်တကယ်ဖြစ်ရများလည်းရှိမည်ဖြစ်ပြီးတော့လောက်ကျန်ဇလန်းများလည်းရောနှောနေပါလိမ့်မယ်။ကလောမျိုးအနောက်တောင်ထောက်စနေအရက်မှာပင်မာကုန်းရွာလေးရှိပါတယ်။ရွာရဲ့အနောက်တောင်ရွာစွန်ရွာဦးပင်မာကုန်းတောင်ချင်းရင်းမှာကျောင်းပြက်ကြီးတစ်ဆောင်ရှိပါတယ်။ရွာငယ်လေးနဲ့နှိုင်းစာသောထိုဘုန်းကြီးကျောင်းပြက်ဟာအတော်အတန်ကြီးမားတယ်လို့ဆိုရပါမယ်။ခြေတံမြင့်သုံးမိုးတစ်ထပ်အသားကျောင်းကြီးမှုကျွန်းလုံးတိုင်ကြီးများဘုံဆောင်မြင့်ခန်းများနဲ့ခန်းနာလှပါတယ်။ကျောင်းပြက်လို့ဆိုရမှာကျောင်းဆွေးမြင့်ဦးမင်းချင်းမဟုတ်ပဲကျောင်းကိုဆက်လက်ပြီးတော့ထိမ့်သိမ့်ဆောင်ရှောက်ရန်ဘုန်းကြီးဆက်ပြက်သွားခြင်းကိုဆိုလိုပါတယ်။ဘုန်းကြီးဆက်ပြက်ရခြင်းကလည်းကျောင်းထိုင်ပြီးတဲ့ကုတော်ဟာဖျားနာပြီးနာတာရှည်ယောဂါဖြစ်ရင်ဖြစ်မဟုတ်ရင်လည်းအနှိမ့်စသဘောရှိပါတယ်အချောက်လန့်ကြီးပုံကလည်းဂရင်အောက်ကိုဆွဲချရုံမျှမဟုတ်ပဲကျောင်းအောက်ကိုပင်ဆွဲချတတ်တယ်လို့ဆိုပါတယ်အမှန်တကယ်ဟုတ်မဟုတ်ဆိုတာတော့ကျွန်တော်မဆန်းသက်ဘူးလို့တည်တည်ချာချာတော့မပြောနိုင်ပါဘူးကျွန်တော်ကလောမျိုးကပြောင်းရွှေ့ခဲ့တာဟာ18နှစ်ကျော်ခဲ့ပြီမို့ကျောင်းကိုစောက်ရှောက်မဲ့အာခပုတ်ကိုပေါ်ခဲ့ပြီလားကျောင်းမဲပြက်စီသွားပြီလားတော့မပြောတတ်တော့ပါဘူးကလောမျိုးတွေကနေလို့ပင်မာကုန်းရွာကိုခရီးနှစ်မိုင်ခွဲကျော်မြောက်ကွာဝေးလာတဲ့အတွက်ကျောင်းပြက်ကိုကျွန်တော်လက်တွေ့ဆန်းသက်ကြည့်ဖို့မလွယ်ကူတဲ့အတွက်မကြိုးစားခဲ့တာကိုအမှန်တိုင်းဝန်ခံရပါမယ်။ပင်မာကုန်းတောင်ပေါ်ရှိဖျားကိုတလှလှင်တစ်ခေါက်နှစ်ခေါက်မြောက်သွားရောက်တတ်တော့ထိုကျောင်းပြက်ကြီးအနီးကဖြတ်သွားလေတော့ရှိပါတယ်။အမြဲလဲလူပြက်နေတတ်ပါတယ်။နှွေဦးလေယူဟွေးတိုက်လိုက်ရင်လန်နေတဲ့သုံးမိုးအချို့တို့ရဲ့ဝုံတိုင်းတန်ကပင်စိတ်ကိုခြောက်ခြားစေတာတော့အမှန်ပါပဲ။ကျွန်တော်ကလည်းအဖော်ကောင်းမရှိကမှနေပါရောသွားခြင်းစိတ်ပေါက်လာရင်တကူရဲထားသွားလိုက်တတ်ပါတယ်တခါတည်းံတစ်ဆက်အနီးရှိအင်္ဂလိပ်သင်္ချိုင်းဘေးကဖြတ်ပြီးတော်လန်ခီးကတက်တက်ပါသေးတယ်ထိုတော်လန်ကပူရှည်ပြီးဝေးပါတယ်ပင်မာပုံးရွာရဲ့နာမည်ကြီးလာတဲ့ဘုန်းကြီးကျောင်းပြက်ကိုလက်တွေ့စူးစမ်းခွင့်မကြုံခဲ့ပေမဲ့ကျွန်တော်ငှားနေတဲ့ရေဒနာလမ်းထဲကအိမ်ရဲ့တောင်ဘက်မှာရှိတဲ့မြို့မကျောင်းတိုင်ဝင်းအတွင်းရှိဇေဒီဖျားပြန့်များအကြာကျက်စားခြောက်လှန့်တတ်တယ်ဆိုတဲ့ဖျားပြက်တစီကိုတော့စူးစမ်းလေ့လာခဲ့ပူပါတယ်ကျွန်တော်ငှားနေတဲ့တိုက်ဟာနှစ်ထပ်တိုက်ကြီးဖြစ်ပြီးတော့အပေါ်ထက်မှာအင်ရှင်နေနေကြပါတယ်ကျွန်တော်ကအောက်ထက်ကိုငှားနေခြင်းပါစင်ဝင်ကတောင်ဘက်ကိုလှည့်ပြီးနေလည်နေခင်ထမင်းလုံးစီခြင်းပလက်ကလထိုင်လေးနဲ့စင်ဝင်အောက်အရိပ်မှာထိုင်ရင်ဟိုဟိုတီတီငေးမောရတာဟာအရသာတစ်မျိုးထူးပါတယ်ရွှေလာတာတဲ့ညာဦးပိုင်းမှာလဲအေးမြတဲ့လှရောင်အရသာကိုခံစားရင်ပတ်ဝန်းကျင်တစ်ပြင်ကိုငေးမောစိတ်ကူးရင်နိုင်ပါသေးတယ်။လာရောင်ကြောင့်အဆွေးတက်ဝင်ပြီးအိမ်ကိုတော့လွမ်းမိပါသေးတယ်။စင်ဝင်အောင်မှာနာနာနေနေသဘောမျိုးနဲ့နေ့လည်နေခင်းမှာငေးမောနေလို့ပဲဖြစ်ဖြစ်ညပိုင်းမှာငွေလာမင်းနဲ့ကျယ်ဒီကိုမော့ကြည့်နေရင်းနဲ့ပဲဖြစ်ဖြစ်ထိုတောင်ဘက်ကျောင်းဝင်းအတွင်းရှိဇေဒီပထိုးများကဆဲလဲတန်တွေဟာပြန့်လင့်လာစမြဲဖြစ်ပါတယ်။ဆဲစုကြကြရှိမဲ့အရွယ်မျိုးစုံဇေဒီငုတ်တူဖျားငုတ်တူများအနက်မှာအလဲဘဟုကုံမမြင့်တမြင့်ပေါ်ရှိအကြီးဆုံးဇေဒီတစုကိုတော့မြို့နေလူလူတို့ပြုပြင်ထားတာမို့ထုံးသင်္ကန်းဖွေးဖွေးရွှေတီးဝင်းဝင်းရောင်ရွက်တန်ဆဲလဲတန်တချွင်ချွင်ဖြစ်နေခြင်းပါပဲတောင်ပချမ်းအိမ်ဝင်းစီယိုနဲ့မြို့မကျောင်းတိုက်ကြားကကတ္တရာလန်ချားပါသေးတယ်ကားအသွာလာတိတ်နေသလိုလူသွားလူလာလည်းပြတ်တက်စမြဲဖြစ်ပါတယ်ဒါကြောင့်မို့မြို့လယ်နဲ့မတူလေပဲပကံမြို့ဟောင်းတနေရာကိုရောက်နေသလိုလို့ထင်မှတ်မှားခြင်းစရာကောင်းလှပါတယ်ညအချိန်မတော်လူကြီးတိတ်ချိတ်စိန်ဆိုရင်ထိုဖျားစီဒီပြက်ကြားကဥစ္စာဆောင်ကထွက်ချောက်တယ်လို့လူတစီတရေများထွက်ချောက်တယ်လို့လူလူပြောများလှပါတယ်အချိန်မတော်ဆိုရမှာအလွန်အင်မတန်ညှိနှက်ချိန်တော့မဟုတ်၈နာရီခွဲ၉နာရီကျော်ရုပ်ရှင်ပြီးချိန်မျိုးမှာတွေ့ကျင်တွေ့တတ်ပါတယ်တဲ့မနဲ့စောစောတော့တွေ့လီတွေ့တာမရှိလို့ဆိုပါတယ်ဥစ္စာဆောင်ဟုပြောဆိုသမားတွေကတော့ထုံးစံအတိုင်းပဲတိတ်ချောတဲ့တိတ်လာတဲ့သဘင်ကိုဖားလျားချထားတဲ့မင်းကလေးလို့ဆိုကြပါတယ်ကန်ထိုက်သူဆိုရင်တော့ရွှေတူရွှေစများပြင်ရွှေတင်းကငွေတင်းကားတွေကိုတော့ရပူပါတယ်လို့ဆိုပါတယ်။ဒါကဟုတ်မဟုတ်တော့မသိဒီလိုဥစ္စာဆောင်ဇလန်းတွေကများလာပြီမို့လဲရိုးအီနေပါပြီ။တစီတရေအချောက်ခံရတယ်လို့ပြောသူတို့ကတော့မဲမဲကြီးနဲ့အမွှေးအမြင်ကကြမ်းကြမ်းရှိရှိကြီးလို့ဆိုပြန်ပါတယ်။ပုံတန်ကနန်းစော်နေတတ်ပါသေးတယ်။မျက်လုံးအစုံလို့ကမီးကြီးကဲလို့နီးရဲနေတတ်ပါတယ်တဲ့။ခြေသေးလက်သေးတွေကလည်းရှည်ပြီးတော့ကုတ်ကွေးနေသေးတယ်လို့ဆိုပါတယ်။ကြောက်เสียရရုပ်အစင်းအင်ကာနဲ့မို့လမ်းဖြန့်မိတက်ကြပါတယ်စိတ်လိမ်မီနှိပြရစီရဲ့လို့ထွက်လာတဲ့တစီကတော့ရိုးရိုးတာမန်လူလိုပါပဲဒါပေမဲ့ဥကောင်ပြက်ကြီးမို့လမ်းပြီးတော့ပြေးကြရပါတယ်တဲ့ဇလန်းတွေကတော့ဒီလိုအမျိုးစုံပဲဖြစ်ပါတယ်ကျွန်တော်နေထိုင်တဲ့အိမ်ဘဝကနေမျှော်ကြည့်ရင်ပဲလမ်းမီဖူးမြင်နိုင်တဲ့ဇေဒီပထိုးမြတ်ပြောင်းမှာလှည့်လေကျဆားပြီးလမ်းအပြင်ကိုထွက်ထွက်ချောက်တယ်ဆိုရဲ
ဖျားပြတ်တစီတကယ်ရှိမရှိတည်တည်ချာချာလက်တွေ့သိနိုင်ရန်စမ်းသပ်ဖို့အတွက်ကျွန်တော်စိတ်အားထက်သန်နေခဲ့ပါတယ်။တစီဆိုရင်ကျွန်တော်ကပြေးတွေ့ခြင်းစိတ်ရှိပါတယ်။သူတို့ရှောင်ပုံးနေရင်တော့မှကျွန်တော်ကတွေ့ခြင်းစမ်းပါပြီ။ကျွန်တော်ကိုလာချောက်လှဲ့ပါလို့စိန်ခေါ်ခြင်းစိတ်ကပြင်းပြနေတဲ့အချိန်မျိုးဖြစ်ပါတယ်။စားတဲ့ပေတဲ့ကြမ်းကန်တဲ့တို့မှဖတ်ရှုနေရတယ်။တစီပိတ်တာတို့ကိုကိုရွေ့ကြုံဆုံကြည့်ခြင်းလှပါတယ်။စမ်းသပ်ရန်လည်းတိတ်ဝေဝေသွားရတာမဟုတ်ပုံမှန်ခြေလမ်းနဲ့9မိနစ်မရှိတရှိခန့်ရှောက်မယ်ဆိုရင်ရောက်နိုင်ပြီဖြစ်ပါတယ်။ပြီးတော့တောခေါင်ခေါင်မြို့စွန်ရွာဖျားနေရာမျိုးမဟုတ်လူသွားလူလာပြတ်တော်လဲပဲအမှန်တော့လေမြို့လယ်တွင်းမှာဖြစ်နေပြန်ပါတယ်။ဒီလောက်အခြေအနေပေးနေတဲ့ကိစ္စကိုကျွန်တော်လက်တွေ့အကောင့်ထဲမှာပေါ်ကြည့်ရင်ကျွန်တော်လောက်ညံ့ဖြစ်နေသူလောကမှာရှိတော့မှာမဟုတ်လို့ထင်မိပါတယ်။ကဲစမ်းသပ်တာကဟုတ်ပါပြီ။ဘလို့ပဲပုံချင်းကပ်ပြီးစမ်းသပ်တင်ပါတယ်အကောင်းဆုံးနည်းလမ်းကိုရွေးချယ်ဖို့အထူးလိုအပ်ပါမယ်။နီးလမ်းမှန်ကန်မှပဲစူးစမ်းကြည့်ရကြုံနဲ့နိုင်ပါလိမ့်မယ်ဒီလိုမဟုတ်ရင်တော့အချင်းကုံလူပန်းပြီးအချီးနီးဖြစ်နေပါဦးမယ်ကျောင်းကံဖေဟာဇေဒီပထိုးအနီးမှာမိတင်းနေထိုင်တဲ့လှဲ့လေကြက်စားပါတယ်ဆိုတော့ပိတ်တာတစီတို့ရဲ့မူလစိတ်နေစိတ်ဓာတ်ဟာစိုးစိုးဝါးဝါးကြီးတော့ရှိမှာမဟုတ်ဖေဟာရဲ့ကျောင်းရဲ့ကိုဝင်းထွက်သွားလာနေထိုင်နိုင်တဲ့တစီတရေတို့ဆိုတာဟာသာသနာတော်နဲ့အတော်တန်နီးဆက်ရှန့်ရွယ်မှုရှိနိုင်သူတို့ဒါဖြစ်ရပါလိမ့်မယ်သူတို့ရဲ့ရှေးအကုသို့ကံကုံလို့ကျွလွချိန်တန်ပြီဆိုရင်တာရုခေါ်ဆူနိုင်သောဘဝကိုရရှိကြမိသူများဖြစ်နိုင်ပါတယ်ဒီလိုအကြံမြင့်အဖြစ်ကျွန်တော်တွက်ဆမိပါတယ်မိမိကိုယ်တိုင်လည်းကုသိုလ်ရာသူတို့အတွက်လည်းအကျိုးများနိုင်တဲ့နည်းလမ်းကိုရွေးချယ်သင်ကြောင်းကျွန်တော်ကောင်းကောင်းကြီးသဘောပေါက်ထားတဲ့အတိုင်းပဲဇေဒီပြည့်ပတ်ဝန်းကျင်ကိုညအချိန်မတော်အကာလလမ်းတလားနေရမဖြစ်သေးပါဘူးထုံးပြူဖွေးဖွေးနဲ့ပြုပြင်ထားတဲ့ဇေဒီရင်မြင်တော်ကိုသွားပြီးပဋ္ဌာန်းရုပ်စုပူဇော်ရင်ပို့ပြီးတင့်တော်လိမ့်မယ်လို့အကြံကောင်းဖြစ်ပေါ်ရရှိခဲ့ပါတယ်ဒါကြောင့်မိမိရဲ့စိတ်ကူးကိုလည်းအတော်လေးကြည်နက်အားရမိပါတယ်။ဒါပေမဲ့ဘလို့အချိန်မှသွားတင်ပါတယ်လို့စဉ်စဉ်ကြည့်တော့ညဦးပိုင်း9နာရီခွဲအချိန်ဆိုရင်မစောလွန်နောက်မကျလွန်အနေတော်ဖြစ်လိမ့်မယ်လို့ခံမှန်းမိပါတယ်။ထိုင်နေလို့တော့အလကားပဲစိတ်ကူးအတိုင်းထထုတ်ကြည့်မှအကျိုးရှိမယ်လို့စိတ်တွန်းတွန်းချပြီးကြိုတင်ကြံစီထားတဲ့အစီအစဉ်ကိုလက်တွေ့အကောင့်ထဲပေါ်ပါတော့တယ်။ကျွန်တော်နေအိမ်ကနေဇေဒီပြက်စီကိုဥတီသွားနေချိန်မှာစီဒီပြက်အနီးမိတင်းနေထိုင်ကြသောမကျွတ်မလွတ်သူတို့တင်းတို့အတွက်အကောင်းကျိုးချမ်းသာရရှိစိတ်သောအငါကျွန်ုပ်သည်ပဏ္ဍန်ပူဇော်ပါမိကောင်းမွန်စွာနားကြားကြပါကျွန်ုပ်ဤကောင်းမှုအဆူဆူအတွက်ကိုလည်းတင်းတို့အားအမျှတန်းဝင့်ငှပါမိဝမ်းမြောက်စွာတာဓုခေါ်ဆိုနိုင်ကြပါစေသတည်းထိုကဲ့သို့စိတ်ထဲကရှိမှန်းကအာယုံညွတ်မေတ္တာပို့လျက်သွားပါれမေတ္တာပို့လျက်သွားတဲ့ထိုခြေလှမ်းတို့ဟာတလှမ်းလှမ်းနိုင်ဂရီတန်းတန်နေချိန်မယ်လို့စဉ်းစားမိပြီးကြည်ကြည်နူးနူးဝမ်းမြောက်ဝမ်းသာဖြစ်နေပါတယ်။အော်ကောင်းမှုကုသိုလ်ပြုလုပ်ဖို့မဆိုတာနဲ့ပြုလုပ်ရန်ကြံစီတွေးတောနေစဉ်မှာလကောင်းကောင်းမှုပြုရန်ပြောဆိုတိုက်တွန်းနေစဉ်မှာလကောင်းကုသိုလ်ပြုလုပ်ရန်ဥတီသွာလာနေစဉ်မှာလကောင်းစိတ်လက်ရှင်လန်းအားတက်တာမှုပီတိလှိုင်းကိုစီးရပါတယ်။ကုန်းပြပြလေးကို14 5လမ်းများတက်လိုက်တာနဲ့ဇေဒီရင်မြင်ပေါ်ကိုရောက်ခဲ့ပါပြီ။မြေဆိုင်ဇေဒီဖြစ်ပေမဲ့အရှိမျက်နာမှာမုတ်ပေါက်တစ်ပေါက်ရှိပြီးညံတော်တထောင်တော်ရှိတဲ့စင်တုတော်ကိုဆံပယ်လျက်ဖူးတွေ့ရတာကြောင့်ပထိုးတော်ဟုခေါ်ဆိုနိုင်ပါလိမ့်မယ်မုတ်ပေါက်လှန်ကူလေးဟာလူတရက်ကြကြောမြင့်ပြီးပလင်ရှိမှလူသုံးဦးခန့်ကြက်ကြက်ညက်ညက်ထိုင်ကြော့နိုင်အောင်ခြေပါလေတကူတော်ရဲဆိုရင်လဲချောင်ချောင်ချစ်ချစ်ပါပဲကျွန်တော်လဲပလင်ပေါ်မှာဖျောင်းနိုင်သုံးနိုင်ပူဇော်ပြီးတဲ့နောက်ဖျားကြော့ပါတယ်ရှစ်ပါးတီလာခန့်ယူပါတယ်ငွေနေမှုဥပုပ်ဆောင်ပါတယ်ပြီးတော့ပထန်းကိုရွတ်ဆိုပူဇော်ပါတယ်မေတ္တာပို့အမျှအတန်းဝေပြီးတဲ့အခါတနအီနီးပါးကြာမြင့်ခဲ့ပြီဖြစ်ကြောင်းသတိထားမိပါတယ်ဒီလိုနဲ့ကျွန်တော်ဟာပုံမှန်အချိန်မှန်သွားရောက်ပဋ္ဌာန်းပူဇော်နေခဲ့ပါတယ်တစ်ရက်လည်းမထူးနှစ်ရက်လည်းမထူးတစ်ပတ်ကြာလည်းမထူးနှစ်ပတ်ကြာလည်းမထူးနဲ့တစ်လခန့်ကြာမြင့်လာတဲ့အထိကျွန်တော်တွေ့ကျင်နေတဲ့အထူးဆန်းသစီတရေတို့ကိုမကြုံတွေ့ရသေးပဲဖြစ်နေပါတယ်စနေတနင်္ဂနွေညများဆိုရင်ကျွန်တော်ဖျားသွားတဲ့ဘို့ပြက်ကွက်တတ်ပါတယ်တောင်ကြီးမြို့ကိုပြန်လာတတ်တဲ့အတွက်ကြောင့်ပါပဲအပတ်စဉ်တော့အကြောင်းထူးမရှိပဲမပြန်ပစ်ခဲ့ပါဘူးအများအားဖြင့်တပတ်ခြားပြန်လေးရှိပါတယ်။တောင်ကြီးပြန်ပြည့်ရင်အိမ်မှာပဋ္ဌာန်းရုပ်စုပူဇော်တဲ့ဘုတ်ကိုတော့ကျွန်တော်အပြတ်မခံခဲ့ပါဘူး။ခကြီးထွက်တဲ့အခါမှလည်းရောက်ရအရမှာပဋ္ဌာန်းပူဇော်ပါတယ်။ဖျားနာလို့အိတ်ရတဲ့လဲနေသည့်တိုင်အောင်အိတ်ရထဲမှာပဲလဲလျောင်းလဲနေလက်အုပ်ချပြီးပဋ္ဌာန်းပူဇော်လေးရှိပါတယ်။တစ်လကနေနှစ်လကိုကူးသွားခဲ့တော့လဲအချောင်းကတော့ဖြင့်ဘာမှမထူးသေးပါဘူး။အရေးအယောင်လည်းမမြင်ရသေးပါဘူး။သုံးလပြည့်လဲအချောင်းကမထူးသေး။လေးလာတဲ့ဝင်ခဲ့ပေမဲ့ဘာမှအကြောင်းမထူတဲ့အခါတော့သူပြောကိုပြောအများပြောတဲ့ဖះပြက်မှတစီ6ဇက်လန်းများကိုကျွန်တော်တန်တရားဝင်ချင်လာပါတော့တယ်တကယ်ကိုရှိရဲ့လားစေကူးရင်ဇက်လန်းများဖြစ်နေခဲ့ရင်စမ်းသပ်မှုအတွက်အကျိုးလုံးတရားမရှိသေးပဲ
အလဟတအချိန်ပြုံးသူလိုဖြစ်နေပါဦးမယ်။ဖျားသွားပြီးစီပြီးပူဇော်ပဋ္ဌာန်းရုပ်စုတရစေရခြင်းဒါကပဲကုသိုလ်အကျိုးများနေပြီလို့ကောင်းတဲ့ဘက်ကနေလှည့်တွေးရင်ညစဉ်ညတိုင်းသွားမြဲသွားလို့ပဋ္ဌာန်းပြုဇော်မြဲပူဇော်နေခဲ့ပါတယ်။အလိုပြည့်ရန်စိတ်ရှည်ရပြီမဟုတ်ပါလား။အထုံဆိုတာဟာပြုလုပ်နေကြအလေးအကျင့်ဆွဲမြဲသွားတဲ့အခါအထုံဝါဒနာဖြစ်သွားရစေမြဲပါပဲ။ကျွန်တော်မှလည်းအချိန်ရောက်ပြီဆိုရင်ဇီဒီကိုသွားလိုက်ရမှဘုတရားတစ်ခုကြည်တယ်လို့နေတာထိုင်တာရှိပါတော့နဲ့ဒီလိုနဲ့တမိုးကုံတဆောင်ကူလို့လေယူလေဝေနှောက်တက်တဲ့ခါနှွေဦးကိုရောက်ခဲ့ပြန်ပါပြီဘာလို့လို့နဲ့တနည်းပြေတော့မှာပါလားတရဖီဘန်းနေလှိုင်နေတယ်တပေါင်းလာလွန်မြောက်တော့ပရောက်တွေရွှေရီလူးတဲ့ခါတကူးကိုရောက်ပြန်ပါတယ်တကြံရက်တွေလွန်မြောက်ပြန်တော့မိုးပြေလေးကတုတ်ကရုပ်ရုတ်တရက်ပေါက်ချလာတယ်ကစုံလာကိုဝင်ရောက်ခဲ့ပြီဖြစ်ပါတယ်တနည်းဆိုတော့ရာသီဆံဝန်းဟာတပတ်လေခဲ့ပြန်ပါပြီကျွန်တော်ဟာလည်းအသက်32နှစ်ပြည့်ခဲ့ပြန်ပါပြီ။မြက်သားမွေးတဲ့နေုံမိုးသေးတို့ရွာဖြန်းပြီးတဲ့အခါမှာဝါဆိုလာဆန်းစပါပြီ။ကျွန်တော်မှလည်းစိတ်ရှိရှိနဲ့ပဲဇီဒီပြက်စီတို့ဝတ်မပြတ်ဆက်လက်ပြင်းချီတက်နေချီတက်ကပဋ္ဌာန်းပူဇော်မြဲပူဇော်နေခဲ့ပါတယ်။တွေ့ကျင်တဲ့အရာကိုမမျှော်လင့်တဲ့တညမှာတွေ့ကြုံရပါပြီ။မှန်ပါတယ်လောကမှာတစီတရေအဟုတ်တကယ်ရှိပါတယ်လို့ကျွန်တော်တိတိပပပလက်ခံရပါပြီ။ထိုနေ့ကဝါဆိုလာပြည့်ပြီးစရက်ပိုင်းမှာဖြစ်ပါတယ်။ဖះမှာဝါဆိုပန်းများကတ်လှူထားတာဟာဝေဝေဆဆာကြီးဖြစ်နေတာကိုမှတ်မိနေပါတယ်။ပြီးတော့ကျွန်တော်မွေးရဲ့တောက်ကြနေဖြစ်ကြောင်းကိုလည်းမှတ်မိနေပါသေးတယ်။ထိုးနေညနေပိုင်းမှာကျွန်တော်အတော်တော်ဆက်သူဒေါ်အေးရမိသားစုထံမှာညနေစာစာရင်းစကားလက်ဆုံးကြနေခဲ့ပါတယ်။ကျွန်တော်ကိုယ်တိုင်ကလည်းလေကြောခက်ရှိရှိမှုအချိန်ကြီးကုံလွန်မှန်းမသိကုံလွန်သွားခဲ့ပါတယ်။တတိယလိုနာယီကိုကြည့်လိုက်တဲ့အခါတော့ညာရှင်းနာယီထိုးပါတော့မယ်။ဖယားသားရန်အချိန်အတော်နှောင်းနေပါပြီကော။ဒီလိုနဲ့စကားလက်ဆောက်ကိုဖျက်အိမ်ကိုအပြေးလေးပြန်ပြီးဖယောင်းနိုင်မိချေပဋ္ဌာန်းစာအုပ်တို့ကိုယူပြီးတော့အခန်းတော်ပိတ်ဝင်းတကားကိုဖွင့်ချိန်မှာဝါစုမိုးကတပေါင်းနှစ်ပေါက်တဖြောက်ဖြောက်ကျလာပါတယ်။အလင်လှူမှအနည်းရာဆိုသလိုထီးမယူရေးမဖြစ်တော့တာစဉ်းစားပြီးအိမ်တကားတော့ကိုပြန်ဖွင့်ခောက်ထီးကိုဆွဲလို့ကတိုက်ကြရိုက်ပဲခြေလှမ်းကျဲကြီးများနဲ့ထွက်လာခဲ့ရပါတော့တယ်။မိုးကခဆစိတ်ရွာလာလို့ထီးဖွင့်ဆောင်ရင်လက်ပတ်နိုင်ကြီးကိုကြည့်လိုက်တော့၈နိုင်ကြီး၅ရှိနေပါပြီ။ဖះဝင်းအဝင်မလွယ်ပေါက်ကူတောင်ပိတ်ထားပြီ။ဒါပေမဲ့ကိစ္စတော့မရှိပါဘူး။မလုံးဖြင့်သုံးတန်းထိုးပိတ်ထားတဲ့အချိန်မို့အချိန်ကုန်သည်ဆိုပေမဲ့အလေတန်းကိုခေါင်းရှူပြီးငုတ်ဝင်လိုက်ပါတယ်။ပြင်းပြင်းနဲ့ထီးကိုမပိတ်မိပဲထီးရော့လူပါငုတ်ရှူဝင်သည်ဖြစ်တော့ဝါးခက်ဆကလေးတွေနဲ့ထီးပိတ်သားတို့ညှိလိုက်ပါသေးတယ်။ကုန်းပြပြအတက်မှလည်းစိန်နားပန်းချုံကစူတို့ကကျွန်တော်ဆွေတာကိုချိတ်ဖြစ်အောင်ချိတ်လိုက်ကြပါသေးတယ်။ရင်းမြေမော်ကိုရောက်ပါပြီ။မုတ်လှိုင်ပေါက်အတွင်း၌ဖျောင်းနိုင်ပြီးထွန်းညှိနေစေမှာအပြင်ဘက်ကနေပြီးကျွန်တော်ကိုတစုံတယောက်ရက်ကြည့်နေတယ်လို့ကျွန်တော်ရဲ့စိတ်ထဲကထင်မိပါတယ်။လှဲကြည့်တဲ့အခါတော့လည်းဘယ်သူမှမရှိစိတ်ထဲမှာတော့တမျိုးကြီးဖြစ်နေပါတယ်။မုတ်အဝင်၌အာယုံခံတစောင်းလေးရှိပါတယ်။ငါးပေ၆ပေခန့်သာကျယ်ဝန်းပါလိမ့်မယ်။ထီးနဲ့ဖက်နှက်ကိုတစောင်းတိုင်အနီးမှာထားရစ်ပါတယ်။အခြားလူတူလာစဉ်မတိလိုက်ပါကทีเนี่ยพะนั่นเปี่ยวมากูเลยซู้อย่าบาดีเด้ดาใบแม้อัจฉาหลุเมียลายอกเลยไม่ชีคู่หลุเฉิงน้อมมาปูโลดเราไม่ลาตัดจักบาวจนเราเลยพยากระโดบีตีละอยู่บาดีสိတ်แท้มาหลุเตี่ยวยัดจี้นี่เด้หลุทินเมียนเมทินเมียนนี่แค่บาดีดาจองตะเฉ่แห่จี้เปลี่ยนมาเด้ดาใบแม้บดุมาတော့ไม่ชีบาวลีซิงตะเฉ่ห้วยไต่ลาดาหมูเอกเนสိတ်กเนผิดตัวดาเนเจ็ดตี้ยะเลยพิงกเนตะเฉ่ถะตัวบาดีลีเอจองผิดบาไล่เมหลุผิดตุยตุยบีมิมิโกโกอ้าไปไล่บาดีပူဇော်စရာရှိတယ်ပဋ္ဌာန်းကိုတော့ဆက်လက်ပူဇော်ရပါမယ်။တန်ကတိုင်းကြကြပုပ်အဖြတ်တော့မမှန်ရွတ်ဆိုရင်အနည်းဆုံး45မိနစ်ခန့်ကြာအောင်ပူဇော်ရပါတယ်။ပဋ္ဌာန်းပူဇော်နေစဉ်တစ်လျှောက်လုံးတစုံတစ်ယောက်ဟာကျွန်တော်ကြောနောက်ကရက်ပြီးစောင့်ကြည့်နေတယ်လို့ပဲအထင်ကြီးထင်နေခဲ့ပါတယ်။စာအုပ်ကြည့်ရွတ်ဆိုနေခြင်းကြောင့်မမှားရင်းစေရန်စိတ်ကိုထိန်းချုပ်ပြီးလှည့်မကြည့်ခြင်းဖြစ်ပါတယ်။ပဋ္ဌာန်းပူဇော်ရတာဟာစိတ်သိမ့်မဖြောင့်၍အာယုံသိမ့်မကြည့်လင်းအမှန်ကအချိန်နောက်ကျရတာမို့ခါတိုင်းကြများထက်ပိုပြီးတိတ်ဆိတ်ပြီးရွတ်ဆိုရတာကလည်းပိုပြီးတော့အာယုံကြည်လင်တင့်ပါတယ်။မြစ်တာပို့အမျှဝေပြီးတာနဲ့တပြိုင်နက်ပဲချက်ချင်းအနောက်ကိုဆက်ကနေလှည့်ကြည့်လိုက်တော့အကောင့်ထဲမဲမဲကြီးဟာရုပ်ချီးဖြတ်ပြေးသွားတာကိုတင်းတင်းရှားရှားကြီးမြင်လိုက်ရပါတယ်။လူလဲခေါင်းတစ်ပန်းနေကြီးပြီးကြက်သိန်းနေထလိုက်တာမပြောပါနဲ့တော့။မိုးတိတ်သွားချင်းလေကလည်းငြိမ်သက်ပါပြီ။လာမင်းကလည်းတိမ်ကြူကြားကပြူထွက်နေတာမို့လောကဒတ်ကိုငွေရောင်ပတ်ဖြန်းထားပါတယ်။လာပြီကြောင့်နှစ်ရက်မို့လာရဲ့အဝန်းဝိုင်းဟာညစွာမပွန့်ပဲ့သေးလို့ဝိုင်းဝိုင်းဆက်ဆက်နေပါပြည့်ဖြိုးစေဖြစ်ပါတယ်ကျွန်တော်မျက်စိမမှားပါလူပုံပန်းတရံနဲ့ဆင်တူပေမဲ့
လူမဟုတ်မှန်းတေချာပြီးသားပါပဲစီဒီရင်မြင်မြောက်ဘက်တက်တဲ့ကိုဥတီပြေးထွက်သွားတဲ့အတွက်ကြောင့်ကျွန်တော်ချက်ချင်းထပြီးအလင်းအမြန်လိုက်ပါတယ်မြောက်ဘက်တက်တဲ့ကနေအနောက်မြောက်အရက်ကိုဥတီပြေးလွှားပြန်ပါတယ်လာရောင်အောက်မှာအမွေးအမြင်တို့မဲနှက်ပြောင်းလဲ့နေကြအောင်မှတ်မိနေပါသေးတယ်စီဒီရင်မြင်ရဲ့အနောက်မြောက်ယာဟူတောက်မှာအုတ်တိုင်းအချို့ပြိုပြက်ကျနေပါတယ်အုတ်ကျိုးအုတ်ပြက်ပုံကြားကခုန်ဆင်းသွားတာကိုထင်းထင်းရှားရှားမြင်တွေ့ရလို့တတိုင်းပြက်ကနေရက်ပြီးကြည့်လိုက်တော့ဝါယုံနဲ့ချုံလွယ်ပိတ်ပေါင်းလို့ထူထပ်လာတဲ့မှောင်မဲမဲတောအုံကြားတွေကိုဝင်ရောက်ပျောက်ကွယ်သွားပါတယ်။ဆက်လေးလာကြော်များကြာမြင့်အောင်စိတ်ရှိရှိနဲ့တုသေသနာပြုရကြုံနဲ့တယ်လို့ကျွန်တော်ခံယူမိပါတယ်။ဖယားပြက်တစီတကယ်ရှိပါတယ်။ဒီညအဖို့တော့9နိုင်ခွဲလူနီအထိညှိနှက်ခဲ့ရပါတယ်။အရင်ကတော့တခါမှဒီလောက်ထိညမနှက်ဘူးပါဘူး။အချိန်မမှန်ချိန်ကြိုက်ပြီးသွားနေကြမှု7နိုင်ခွဲကျော်ဆိုရင်ကျွန်တော်အမျှဝေလို့ပြီးပါပြီ။ညနေနေ့နဲ့မှတစီများထွက်လေသလားတော့မပြောတတ်ပါဘူး။ယခုလေအနေရပေးဖို့ထက်ပထန်းတရားနာယူရင်ကျွန်တော်ဝေတော့ကုသိုလ်ဘာကကိုတာတုခေါ်ဖို့လာခြင်းဖြစ်မယ်လို့တွက်ဆရပါမယ်လူကိုမမြင်စေလို့မတွေ့စေခြင်းသဖြင့်တင်းရှောင်ထွက်ပြေးတာကိုထောက်ရှုရပါရင်တစီခမယာမှာချက်ချင်းတော့မကျွတ်သေးပါကျွတ်လို့မဲ့တစီပိတ်တာဆိုပါကတာတုခေါ်ပြီးလင်ခေါ်ပြီးချင်းကုသိုလ်အကျိုးကိုချက်ချင်းခံစားဆန်စားနိုင်ကြောင်းစံစာများဖတ်ရှုရပူပါတယ်ကျွတ်လို့လို့နတ်ဘဝကိုတန်းရရင်အမွှေးနံပေးပြီးနှုတ်ဆက်တတ်ကြောင်းကိုလည်းသိရှိထားကြတာမို့ထွက်ပြေးလီတော့မဲမဲအကောင့်ထဲရှိဖျားပြက်တစီဟာကျွတ်လွခွင့်မကြုံကြိုက်သေးပါလို့ပြောနိုင်ခြင်းဖြစ်ပါတယ်ကျွန်တော်ကလောမျိုးကပြောင်းရွှေ့ခဲ့တာဟာ18နှစ်ကျော်ခဲ့ပါပြီထိုဖျားပြက်တစီဟာလည်းကံအားလျော်စွာကံကောင်းထောက်မှလို့ကျွတ်လွနိုင်ပြီလို့တွက်ဆရပါတယ်အချောင်းကတော့ယခုနောက်ပိုင်းမှာအချောက်ကျန်းတယ်လို့ပြောဆိုတဲ့နေကိုမကြားရတော့တဲ့အတွက်ကြောင့်ဖြစ်ပါတယ်တစီတကယ်ရှိမရှိဖြစ်ရမှန်ဇလန်းများစူးစီးမှုအစီအစဉ်ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျအားပေးနာဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ